Τεμάρια. Τι άλλου λένε, γλωσσί μου αναβάω, με γιουνέλο, πιο βίλου, φρέ, κατιαρό. Τρώει, σαν και με πιέ παραβαντώ. Τεμάρια. Σαν και με πιέ παραβαντώ, κατιαρό. Το μικρό άμλου και το μικρό αγιό, όλο που έχουν τεσσαχώ, έλειψε πάνω από όλα. Τεκέρω, και το πια, έλειψε πιο ώρα που έχουν τεσσαχώ, ei zegaria zegara zegara ma pa ma ni ra ya no ma ya to ro yi ko a chang chat de byo ya de kha ba ma si bwa na bwa sra tu ma byo de zaga lu sra myo lu byo ra ma hla ma ya a lu so jyo lu a le be a ra wo tai chi ma pai nge u le ma pai na so si bwa na bwa ri be ma yu ra be jyo lu pai da ma hla ma ya เออไอ้ห่าก็เว้ยแจ๊ะจ๋าเลยไอ้ห่าก็เว้ยยิ้มผิดเลยแต่เสียแค่ทีไปแล้วไอ้ใบนี่เว้ยเปลาะจ๋าเลยขาจ๋าเนาะครับตรุบดูเนี่ยมันเตะล่ะผิดล่ะครับจ๋าเนาะเตะมาครับโหอ่ะก็เตยนี่ชะซะแล้วโหเตยนี่ชะก็โอเคเดี๋ยวจ๋าเหรอพญาก็เลยเว้ย ตุ๊ตะเก้กูอสะซุงตัวแหละฮ้อขึ้นมาบ่ะเนาะครับมาสะซุงตัวฮ้อไปแล้วนอกไปจ๋าได้ขนาดเราตุ๊เนี่ยดีตาตนาเราหาหยอดไปสึกาลาวินหนีจ๋าได้พ่อนี้เลยสึกาเอจรุพยาฮ้อด่าเราไม่ตุ่ยเอาครับไม่ตุ่ยเอาไปบ่รู้เลยเว้ยไอ้ห่าโหน้าเลยตั๋วจ๋ายิงกันได้ภิโร ตุ๊ผิดตัวล่ะรู้เปล่าครับเนาะตะมาตุ๊จะว่าตุ๊ตะเบ็ดแจ๋าบ่เนาะใช่มั้ยตะเบ็ดแจ๋าอสาซุขอล่ะครับเนาะครับเอตะเบ็ดแจ๋ากูอสาซุขอไล่ดอกนอกอนัตตะลักขณะตุขอรอแลที่ตะเบ็ดแจ๋าเนี่ยหาไปป่าไปหมดล่ะครับเอนอกบ้าฮ้อๆฮ้อซะเนี่ยฮะที่ตะเบ็ดแจ๋าเนี่ยหาไปป่าได้เลยครับเนาะ เออไอ้ลูกสุเรขาจ้ะรอแต่พญาเนี่ยเตียรอโหจักพี่รออนาบอกโหกูบ่าวรอဖြင့်ไปတော့มั้ยဆိုပြီးတော့ไปจ๋าတဲ့သူတွေอ่ะไอ้ตะเบ็ดแจ๋าเตียตีอ่ะครับเนี่ยครับเห็นมั้ยครับဟုတ်เนาะครับตะเบ็ดแจ๋าเตียตีတယ်လို့ဆိုတာตะเบ็ดแจ๋าเตียอ๋อโดช่องไปหาเนี่ยไปหาดิฮะทุบွားไปหาก็ไปหาฮะလို့ พอตีတော့တော့မဟုတ်လားဗျာเนาะတမန်အဲ့တော့အဲ့ဒီတပည့်ဆက်ကြာကိုဘယ်ပါဟောတယ်ဘယ်ပါဟောတယ်လို့သိသိတူတော့တမန်ပြောတော့ကျတော့ခုနောက်ပိုင်းကြာတဲ့ခါကျတော့ဘုရားရဲ့တရားပြောက်ပြီဘုရားเนาะပြောက်တော့ဘုရားအဲ့နှစ်နှစ်ရာကြာတဲ့ခါကျတော့မရှိတော့ဘုရားရဲ့တရားလေတမန်ဘုရားတရားသိတဲ့သူဒီသာသနာတော်ထဲမှာတပါးမှမရှိတော့ဘုရားတမန်ဒီသာသနာတော်ကတပါးမှမရှိတော့ဘူးလို့ဆိုတော့ กิตาธนาတော့ရည်ရက်လဲအစုတွေဝဲလိုက်တာလဲပဲ76ဖြစ်နေရှင်းတမဟုတ်တော့တမ76ဖြစ်နေလို့ဆိုတော့တစုကဘုရားရဲ့ဒီအရိယတစ္ဆာတရားခေါ်ချက်မတိတော့မပါဘူးအဲ့လိုဆိုတဲ့ခါကျတော့ဘယ်အခုအဲ့ဒီနှစ်နှစ်ရာနေပြီးတော့ဒီဘက်ဆိုတော့တင်းတထောင်းနဲ့300လောက်မဟုတ်လားတမ ဒီကနေပြန်ရွေးတွေ့ရင်အဲ့ဒီနှစ်နှစ်ရာဒီနှစ်2000နဲ့300လောက်သွားတာဆိုတဲ့ခါကျတော့အဲ့တော့ဒီဘက်မှာလောက်ကြတဲ့သာသနာတွေကတယုတ်တွေရောပေါ့ဗျာနော်ပြန်ပါဗျာအကုန်ဘသူတွေဖြစ်ဖြစ်အဲ့ဒီသင်္ကြန်နာတွေပြီးမှသူတို့အဲ့လိုကွဲကြတာဗျာတယုတ်ပြီး ตานาปิตั้วได้เลยว่าตั้วประมาณนี้ตานาปิลาได้เลยว่าลาบ่ครับครับจุดบวมาปีตานาปิลาก็ต่อมาเว้ยปีนี้มาตองกาเนี่ยปิแล้วตัวตานาปิคลุตาเนี่ยตัวครับคลุตได้คําที่ตัวน่ะปูปีสรว่าไปเลยเปล่าครับตานาปิตัวน่ะปูปีสรจุดบวมาปีเนี่ยชวยเลยบ่ตะทุงลูลูโหเนาะครับเออโหแล้วแท้ๆอ่ะเลยเว้ยตรุษีมาตัวน่ะปูมีชื่อเลยครับครับ ใช่มั้ยครับเอาเนาะครับแล้วตะคามะลีตัวต่างชื่อบ่ชื่อเลยครับอ๋อดีมีอีตะคูลงอ่ะ
ตู่นาภูมิตู่นาภูมิเนี่ยดูเลยที่อาชาได้เยอะบ่เนาะเป็นมาชื่อดอกอาชาบ่เนาะเป็นมาทีชื่อดอกอาชาตู่นาภูมิเนี่ยดูเลยเนี่ยชวยถั่วเนี่ยดูเลยบ่เปียเป็นมาถ้าชวยมีหลุบย่อมาบ่เนาะเป็นมาตู่นาภูมิสว่าภูมิสว่ามีเว้ยเลยเป็นมาตู่นาชวยบ่เนาะเป็นมาตะแก่ชวยถั่วดาบ่ห่อดอกมาติทีวะลานโนซ้าเวตอกเผ่บ่เนาะเป็นมาเออไอ้สบ้ารู้เออสายสบ้ารู้บลูมาที่ชาป้าพี่สกาล่าไม่ရှိในญาณรู้ไม่ရှိอูวะเนาะใช่มั้ยอย่างเจ้าหมอรู้ดีญาณโจตัวอนาภูมิรู้ขอเลยรู้ทีน่ะเว้ยเออทายแล้วป่าเว้ยทีเนี่ยใช่มั้ยไอ้คุณน่ะมอนี่แล้วป่าอ่ะบ่เนาะใช่มั้ยเออไอ้เนี่ยตัวอนาภูมิไอ้ตัวอนาภูมิโหเลยเว้ยกูนี่นปาหลุดเลยรู้ย่อเลยดิใช่มั้ยไปด้วยต้นนายอุตราเนี่ยဟုတ်တယ်ရှင်သောနာနဲ့ရှင်ဥဒရာနှစ်ပါးဥဒရာဟုတ်ပါဘူးဟုတ်တော့အဲ့လိုလွတ်တယ်တဲ့နော်ရှင်ပါအဲသူတို့ကနေပြီးတော့သာသနာပြုကြမှာပေါ့နော်သူတို့ကကဲသာသနာပြုတော့သူတို့ယူလာတဲ့သာသနာလည်းပဲအပွဲမစင်ကြလို့တော့မပါလောက်ဘူးပါလားဘုရုပ်ဒီနန်နေရပါလားဟုတ်လားရုပ်ဒီနန်နေရလို့ပါမတော့ဘလူပတ်ဒီအရိယသစ္စာတရားဖွယ်လို့မရတော့ဘူးလေရှင်ပါဘုရားဒီတော့လာတယ်ဒီမှာဘုရောသာဆိုတဲ့ပုဂ္ဂိုလ်ကတူရောအဲတိစ္ဆာနှစ်ပါးပဲရှိတာတဲ့သမသမုဒိယတိစ္ဆာနဲ့သမုဒိတိစ္ဆာနဲ့သမုဒိတိစ္ဆာနဲ့ပရမတိစ္ဆာပရမတိစ္ဆာပဲလေကဲအဲတတိယပြောင်းတိစ္ဆာဆိုရှိဘူးလေဩကဲအဲ့လိုကိုပြောတာဗျာနော်သမသူကအဲ့လိုကြီးပြတ်တာကိုစာတင်ရေးပြီးတော့ထားခဲ့လို့ခုထိရှိနေတာလို့ဆိုရတာကြတော့ไอ้ตัวတော့အဲ့ဒါတော့တကယ်ကိုရိုးနေအောင်ကိုဖြစ်တဲ့ဖြစ်နေမှာเนาะသူအမှားရေးထားတယ်လို့เนาะဟုတ်တယ်ကျတို့ဒီဒုက္ခသစ္စာတွေသမုဒယသစ္စာတွေနိရောဓသစ္စာတွေဘယ်သာသစ္စာတွေအသုံးထုံးတော့ရှိတယ်တမန်တမန်သုံးထုံးရှိပဲအဲ့ဒါတွေရဲ့အရာကောက်တဲ့ဟာတွေကပရမတ်တွေကောက်တာဆိုတာကြတော့တမန်ဟုတ်တယ်ပရမတ်တွေပဲကောက်ပြီလို့ဆိုတဲ့အခါကျတော့တွားပြီပေါ့เนาะဟုတ်တော့ဘူးကျုပ်တို့တကယ်တမ်းရတော့ဒုက္ခသစ္စာသမုဒယသစ္စာတစ်ခုတော့အဲဒုက္ခသစ္စာဆိုတာဘာလို့ဆိုရှင်ဒီဒုက္ခသစ္စာရဲ့ရကောဘာကွာဘုရားရှင်ဘူပါဒဝတ္တိရနော်ဟုတ်ပါဗျာဥပဝဒုက္ခတဲ့အတချိန်တော့တော့ဒါကြောင့်ဆရာမလုပ်ခဲ့တယ်ဆိုရင်ဟောကြောင့်ဆရာမညီကြီးရဖျားကြွားဝင်းမနေဘူးလားဝင်းတော့ဗျာဝင်းပါပဲနော်ဝင်းပါဗျာအဲ့ဒီอะไรพี่อารู้อยู่ล่ะมั้ยเนี่ยวันตู่อยู่เนี่ยวันตู่จะหอวันตู่เนี่ยลิอัธาชาเนี่ยโหเนี่ยนะวันตู่ว่าพี่อาสึกษาပြောခဲ့ရတယ်วันตู่มาเตี่ยวเนี่ยเตี่ยวอย่างဖြစ်ခဲ့ရတယ်วันตู่มาเตี่ยวเนี่ยเตี่ยวคิดကြည့်ခဲ့ရတယ်ဟုတ်တော့ล่ะเนาะใช่มั้ยครับไอ้วันตู่เนี่ยอย่างဖြစ်တဲ့ลิธาคิดကြည့်ရဲ့ลิธาอย่างဖြစ်တဲ့ลิธาเนี่ยไม่ถูกတော့สึกษาပြောရဲ့ลิธาไม่ถูกหรอกครับไม่ถูกတော့ไอ้อะไรฉิกันတော့ครับพี่ครับရှိတယ်ဗျာ။ဟောအဲ့တော့အဲ့လိုပဲအဲ့ဒီပြည့်ပြည့်ကြံနေတာပေါ့။ဟုတ်တယ်ကြံနေရပါပဲလား။ပြန်ပါ။ဘုရားတော်ဆိုရေးဆိုလို့ရှိရင်လည်းသူလည်းတော်တော်ကိုပွားပါအပြည့်လဲခဲ့ဘူးလို့ပြောပါရတော့။ပြန်ပါဘုရား။ဘုလိုသူတို့ယောက်ျားရပါ။ယောက်ျားတခါတည်းကိုအဲသူ့ရသူပြန်သွားပြီးပြောလာတော့။ဟုတ်ပါဗျာ။ဟုတ်ပါဗျာ။သူ့ရဝက်လက်ဗျာ။ယောက်ျားရွာလေ။ပြန်ပါသူတို့ကဝက်လက်မဟုတ်ဘူးเนาะသင်ခုအဲသူတို့ကသင်ခုနေတာဥပ္ပိရှိပဲဖြစ်ပါပြီအင်းပါအဲ့ဒါယူရတော့ရပြီလေခါကြတော့အပြီးရဲ့ခါကြသူတို့ရဲ့အိမ်ကသူ့အဖေကဒါကြီးယောဂါလားဟုတ်လားအင်းပါဒါကြီးယောဂါရှိတယ်ဆိုတာတိသွားလို့လားမသိပါဘူးဘုရားတိတယ်ဘုရားတိပြီးတော့သူ့ဖေရောအကုန်လုံးတန်းနေသိတော့လုံးပြီးပြီတယ်လို့သိပြီးတော့တခါခင်ဗျားနဲ့ကလေးတယောက်ရတော့မယ်လို့ဆိုတဲ့အခါကျမှကိုယ်တော်ဖြစ်သွားပြီတော့ပြန်ပါဗျာကိုယ်တော်ဖြစ်သွားတဲ့အချိန်ကျမှသွားနေပြီးတော့အာသူ့ဖေကအနာကြီးယောဂတည်းကြီးတို့ကြာတို့ရဲ့မိသားစုရဲ့အနာကြီးယောဂတည်းဖြစ်နေတော့ပဲဆိုတာမျိုးလို့နဲ့လားမသိဘောဗျာတော့ပြန်ပါဗျာသိချင်ရှင်းရှင်းမှာပေါ့ဗျာသူ့ရွာပြန်သွားပြီးပြန်မလာတော့ဘူးဖြစ်တာတော့သူ့မရနာမခနာဟာตุ้มเนี่ยเอ๊ะဖြစ်ပါပဲตุ้มเนี่ยလည်းပဲဟိုလည်းဖြစ်ပါตุ้มเนี่ยဖွဲ့ကုန်လေအဲဒါဆိုရင်အသက်ကတော့ဘယ်လောက်ရှိသေးရုပ်ခရာ23အတူတူပဲလည်း23ကဲအဲ့လိုဆိုတော့အဲ့ဒီဒုက္ခကလေးကအဲ့ညင်ကြီးက
哦，哎，干你啊，我讲喏。干嘛的？多少股什么高级啊？干你我喏。好讲好听。不是，就留留多下子啦，我喏。干嘛？哎，那我过来边没到，没到边那户喏。干嘛的？没到边那户了，再来多来吧啦。我说来多来，我说来看你嘛，来看完我啦。干嘛？就比如老外耍股没地户。没生产的户。没生产的户，哎，没生产的有什么搞的呢？现在比你那时候，现在来不来？好的，对吗？现在不来不留着啊，不得抱怨啊。哎，六月六过后家，别不来了，我别多为又出来又写。哎，你看咱现在啊，多一片嘛，喏。这咋不变？多出来。多一片为水，哎，那也得看那个。养的养来的，没得爷爷收的，这比较没对。要这比较那嘞，对了对了，这比较啊。都那么帮人了，可能那病的，可能那东西的，都那么帮人了。那一两年嘛，那可能有钱没包括管好的。哎，那呢，为了比如说，有多我们帮。那咯，冇冇米来来也咯，冇米来来也冇啦。好吧。我嘛，这个单呀咯，可能帮人家的路，那啥的，比如比来比个啦，没家嘛，冇啦，喏。好吧，对。哎，么比来啦，来么多多不错嘞，皮皮啊，来嘞，喏。错啊，对吗？那比着他。哎，那也随便干啦，就表现了，喏。对吗？哦，不嘛的嘛嘞，都嘛嘞，随便的，随便的嘞。都嘛。随便的说，比如皮大肉，他到底有地域啊，喏。地方的。这个呢，随便的是啦，他皮大肉，国这个不嘛没洗好呗的。对吗？不会拍啊，皮拍了我喏。皮大肉。哎，那随便的，就表达我喏。哎，这边的哈，这个了五月片的，这边的哈，哎呀，喏。好关系。哎呦，够片的嘛，倒不了，嘛倒不要我喏。对嘛。嘛不要嘞，这个了片的哈嘞。嗯。好不咯。对嘛。哎，六片的对，他一点标不准咯，够嘛咯，这都还要你啊，好啦。好关系。他年龄也比较喏。都年龄吧，对。哎，哎，年龄也来要带。哦，嘛，所以出来了白露，好多了喏。对嘛。我嘛，穿出来了白露，好多了喏。对嘛，对。到今天出来白露，那好撇点无啦。撇吧，撇。哎，哎，露的，但是表面上露的嘛，过年那过撇的家啦，外边喏。好吧，撇。哎，哎，露撇的啊，也出来他家了，他家过年嘛，外边露的嘛哩喏。对嘛，撇过年嘛。过年嘛，哎，但无论怎喏。我话你也骗你嘞，骗你啊！差哪样啦？差哪样嘞？如果嘞变嘞么变大富，好多啦，喏。对嘛？如果嘞呗，那来来摇摇骗你嘞呗，保证在那带路嘞，没事啊，屋里喏。对嘛？对。哎，家了多少股么高呢？路表家了喏。家了表嘛，家不晓得。都空话嘞，出来嘞，没事屋里喏。对嘛？对。就路道嘛，那都是啥木喏？对嘛？就路嘞呗，地比如话年年爬，就路嘞爬嘛呗。啊，为什么我多多我就是了包邮的都，谁会啥的都？对吗？为什么我年年嘞多多到得来打的？对吗？都有些老医院的。对吗？我在哪来做嘞？对吗？哎，我在哪出来护理啊？那个，就我就偏，得哪块，那哪天我不老不呀？对吗？你就准备啥嘞？对吗？对呀。看那个 BBC 的个白内嘛呀，白内个跟啤酒带来呗，把啤酒带来呗，我开着我呀喏。对嘛对。我一路去干啥呀喏？对嘛。一个走路的那条片，为什么我多少跑啊，多少过来呗，秒过来我喏。哦，秒过来我。那个跑秒过来片着，但也没办法配路没压我呗我喏。对嘛。哎，多嘞嘛，多阿比你一个你嘛，好咯。对嘛。多嘞多阿你嘞，看见咯。哦，将将就就里嘞，来得着好点喏。对啊，冇错。将将就就里得的是啦，我看从啥嘞是吧？跑去留啥啦？你看我的是吧？跑去留我的啊是啦，你说将将就就里最好唔在来哪里啊？啊，我就偏爱在哈路哪里啊？好咯。对嘛对。哎，白哈皮皮。他把脚劈打来，把脚劈打来了。这个白马啊，劈死我，要熬你来管你了，劈下了老乌鸦喏。下嘛不？那是路劈下，咱西边来看下喽。这边的马里来劈下路了呗，压乌鸦喏。对喏。哦，一路你劈劈了，哦，那都会了。
ဒီဘုရားဟောတဲ့ဒီအရိယသစ္စာတရားစီကိုရောက်တာဗျာတော့တင်ပါဗျာဒီရောက်တာတော့တော်တော်ကိုဦးလေးလေးကြီးနဲ့အကြာကြီးနေကြတာပါဗျာတော့တင်ပါဗျာငယ်အဲ့လိုကြီးနေတဲ့၅တင်လောက်ကိုသူကြာတယ်ကတော့ဩတင်ပါဒီဦးလေးလေးကပေါ့တော့တင်ပါအဲ့၅တင်လောက်ကြာတော့မှဘုရားစီတော့သွားမှာဖြစ်မှာကွာဆိုတော့သွားတဲ့အခါကျတော့ဘုရားစီသွားတယ်ဆိုတာလည်းဘယ်သူဘုရားစီသွားမယ်လို့သုံးဖြတ်อยู่ชีวาเลยครับชีวาชีวาครับโอเคเออพระอาจารย์ก็ตั้วมาขึ้นมั้ยรู้ว่าไม่รู้เฉยๆพระอาจารย์อริยติสสารเตยาสรุปอย่างนี้ก็ดีอยู่ใช่มั้ยถูกป่ะเนาะใช่มั้ยครับตัวเสร็จจ๋านี่แหละย่าเนี่ยบาเลยย่าเนี่ยว่าที่อริยติสสารเตยานี่ป่ะครับใช่มั้ยย่านี่เหมือนรู้แล้วมั้ยบาว่ากวนนี่တော့หลุดออกกูบวชออกกูใช่มั้ยเนาะဒီနေ့ကျတော့ဘုန်းကြီးတွေလည်းအဲ့တိုင်းပဲဘယ်သူမှမွားတာဘူးမွားတော့ပါဘူးအရွတ်တင်ရွတ်နေဟုတ်တယ်အဲ့လိုဖြစ်နေဆိုတဲ့အခါကျတော့အဲဒါဆိုတော့ဖြစ်သေးဘူးကွာလို့ဆိုတော့ဘုရားကြီးကတော့ရှာပဲဆိုတော့ရှာရင်လည်းဘယ်အရိယသစ္စာတရားလည်းမတွေ့ပါဘူးကွာတော့တင်ပါဗျာဘာတွေ့တော့ဆိုတော့ရှင်းဘွားတော့ဘွားသူမပြောဘူးလို့ဆိုတဲ့စကားသွားတွေ့တာဗျာတင်ပါဗျာဘယ်အဲ့ဒါတော့ရှိတယ်လို့ကိုမထင်ဘူးเนี่ยตะแกกกูดูပြောတော့ဘောသူအများကြီးဘွားတွေကို၄သိန်းချေမကနေလာခဲ့တာဆိုတဲ့ခါကျတော့ဟုတ်ပါဗျာအဲအဲ့လိုနေပါဟာလူသူငါတို့သိရတဲ့နောက်ဘွားဆိုတာကသူပဲပြောတာဘယ်သူမှမသိဘူးလို့တင်ပါသူပဲပြောတာဖြစ်ပါရဲ့နဲ့အခုသူမပြောဘူးလို့ဆိုတာဟောတဲ့ရဲ့တွေ့ပြီလို့ဆိုတဲ့ခါကျတော့ကင်ဆယ်လုပ်တယ်နော်တင်ပါဗျာဘွားရောခဲ့เออดูบ่ยอมสาระตะเก้ตาเนี่ยปีเนี่ยกูได้ไอ้ดูสึกาပြောได้กวยได้มาลูกนี่ชาตุยอ่ะแล้วเนาะเออไอ้รู้สึกว่าดูပြောแก่ได้สระဖြင့်เป็นญาบ้ามาไม่ถูกหุติบัดนี่เนาะจริงป่ะครับกูรู้ๆๆดีรู้ๆๆเนี่ยပြောด่านี่ก็ผิดตอนเนี่ยป่ะเนาะจริงป่ะครับว่าฎัตติหรือว่าฤทธิ์รู้สึกเออตัวนี่ภิแล้วဒါကလည်းရှိတော့ပါဆိုပြီးတော့ဟောရဒီသေးပါတယ်တရားနဲ့ဒီကလည်းပြောတော့တာဟောရနော်ပြန်ပါဗျာအဲ့တော့သူပြောတယ်လို့တော့လူတိုင်းသိထားတာပြန်ပါရှိဘွားနောက်ဘွားတွေပေါ့ဗျာနော်ပြန်ပါဗျာဘာလို့ဆိုတော့ကို့အဖေကအဖေကကို့ပြောပြီးပါအမေဖေကြည့်တာပါမဟုတ်တာနော်ဟုတ်တယ်ဟုတ်ကဲ့နောက်ခေါင်းကြီးတွေကဟောလို့အမေဖေတို့သိရစင်လဲကခေါင်းကြီးတွေစာတွေကိုလေ့လာရတော့ဟုတ်ဟုတ်ကြီးတွေလည်းတကယ်ရှိဘွားနောက်ဘွားတွေအတိရမဟုတ်ဘူးတင်ပါဗျာရှိဘွားနောက်ဘွားတွေဖြစ်တဲ့လို့ဆိုတဲ့ဟာမျိုးတွေကိုတော့အဲ့ဒီပုံမှာလမ်းလျှောက်နေတာပဲပြေးကြွားလိုက်တယ်လမ်းလျှောက်နေရတာပဲတော့ဟုတ်ပါဗျာအဲ့တော့ဟာလို့ဘယ်သူမှဖုန်ကြီးတွေလည်းတပန်းမှမသိဘူးဟာလို့တင်ပါအဲ့လိုဆိုရင်ဒီဖုန်ကြီးတွေကထဲကိုဘယ်လိုလုပ်ပြီးတော့ဒီစကလုံးတွေရောက်နေရသလဲဆိုတော့ဒါဘုရားဟောခဲ့တဲ့ဟာတွေကိုယူပြီးတော့ရှင်ပါခွန်ကြီးရလည်းပဲဟောနေတာဟာလို့နော်ဟုတ်ပါရဲ့ဗျာဒါလို့ဆိုရင်အဲ့ဒီရှိဘဝနောက်ဘဝကိုတကယ်သိလို့ဟာမိဘလည်းမဟုတ်ဘူးဒါသမားခွန်ကြီးတွေလည်းမဟုတ်ဘူးရှင်ပါဒါဘုရားပဲဘုရားတပါးပဲဘုရားတပါးပဲအဲ့လိုဘုရားတပါးပဲလို့ကိုကျွတ်တော့ကောက်ချက်ချထားတာမှန်ပါပါဗျာနော်ရှင်ပါအဲ့လိုကောက်ချက်ချထားရနေပြီးတော့โอ้แต่30ได้ออกได้แล้วจ้ะเนาะพญาตูไม่ပြောอู้รู้สึกอ่ะอ๋อตู่ดิตั้วตุ่ยในคาจ้ะเนาะเออตุ่ยတော့ล่ะครับเนาะตีတော့ล่ะครับเนี่ยเออตีได้ครับจ้ะฮะพญาบ่ฮู้รู้สึกแต่แยกยี้กูกูอ่ะแต่คันตั้วๆว่าแล้วไม่ฮู้กูถูกเนาะใช่มั้ยอ๋อเพชๆลุๆเนี่ยยี้โหแล้วไม่ฮู้กูใช่มั้ยครับทีนี้ชาๆยี้เนี่ยกูอะกูพุ่งนี่เนี่ยพุ่งรู้ไอ้สารไม่ตุ่ยได้จ่อตัวအမားတော့အဲ့ဒီစာတွေတော့မတက်ရတဲ့မတက်ဘူးတဲ့ခေါင်းကြီးရဲ့လို့တော့ရှားပါလေ။ဒါပါသတိရအောင်တဲ့ခေါင်းကြီးဆိုရင်တော့အဲ့ဒီစာတွေကိုတက်ဘူးတို့ပဲ။ဒီမှာခင်ဗျာ။ဟုတ်ပါတော့။ဒီမှာ။ဒါပါသတိရအောင်တဲ့ခေါင်းကြီးအောင်တဲ့ဖြစ်မရောက်ဘူးလို့ဆိုရင်တော့ပါဠိတော်ကိုတော့မတက်ဘူးလေ။ဒီမှာခင်ဗျာ။ပါဠိတော်ကိုတက်ဘူးလေတော့လည်းပဲအဲ့ဒီပါဠိတော်ထဲမှာပါတာတွေ့ခကြ။ပါဠိတော်ဖတ်ရင်ဖတ်။မဖတ်ဘူးလို့ဆိုရင်တော့တို့မတက်ဘူးမတွေ့ဘူးပေါ့နော်။ဒီမှာခင်ဗျာ။ဒါပဲဓမ္မသတိအောင်တဲ့သူကဘုံတဖီးဖြစ်ကြပါလေခုကြတော့ဘုံကလာကြဘူးလားများပါအဲ့တော့နည်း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 မတွေးကြလို့ပါနားချစ်ဖျားဟုတ်ပါတယ်မတွေးကိုမတွေးရှင်ပြတာတွေးကြလို့ပါဟုတ်တယ်ညီမပြီးတော့လေဒီရှင်ဝတ်တော့ဘွာဖျားပဲဟောတာလို့ဆိုတာမျိုးအထိ
ောက်ချက်လည်းပဲသူတို့မတွေးခဲ့ဘူးလည်းအဲဟုတ်တော့ဟုတ်ပါသူကတော့အမေဖေကပြောလို့ဒီကြီးဘဝတော့ဘဝရုံတာ哦ကျေးဇူးပါဗျာအဲ့ဒါကိုနောက်နည်းနည်းလေးကြီးလာတဲ့အခါအမေတကယ်မသိဘူးဟာလို့ပြောကျေးဇူးပါအဲ့ဒါကိုပြောတာပြောတာပေါ့နော်ကျေးဇူးပါဗျာအဲ့တော့သူမသိဘဲနဲ့သူ့ဒီလိုဒီပြောစကားဘယ်လိုလုပ်ရောက်တာတော့ဆိုတာဘုန်းကြီးတွေကရောက်တာလို့ဟုတ်ပါဘူးအဲ့လိုကောက်ချက်ဖြစ်လာတာပေါ့ဗျာဟုတ်ပါဘူးဗျာအဲ့လိုဆိုတော့ဘုန်းကြီးတွေကရှင်းဘွားတော့ဘွားတွေသိတယ်ဟောအဲ့လိုဖြစ်သွားကြဟောဗျာနော်ကျေးဇူးပါဗျာနောက်တစ်ခါဘုန်းကြီးသားတွေကိုတင်လိုက်တဲ့အခါကျတော့အဲတို့လက်စာတွေတင်တယ်ဝေရှိဘဝနာဘဝတွေမသိပါဘူးပေါ့နော်မသိပါဘူးဆိုတာကတော့ဒီရှိဘဝနာဘဝလာတယ်လို့သွားတယ်လို့ဆိုတာတော့သိထားတာပေါ့ဗျာကိုလာတာလည်းမသိဘူးကိုသွားတာလည်းမသိဘူးဟုတ်လားကျေးဇူးအများပြောနေသိနေဟုတ်တယ်ပြောစကားနဲ့ပြီးနေတာဆိုရင်ကြာအများပြောစကားနဲ့အဲ့ဒါတော့လေတကယ်သိတာမဟုတ်ဘူးဗျာနော်ကျေးဇူးပါဗျာတကယ်သိတာမဟုတ်တာဆိုတော့ကြာခူးကြီးတွေလည်းမသိဘူးဟာလို့အဲ့လိုဆိုဒီဘုန်းကြီးတွေကဒီစကားပဲရတာတော့ရှင်မဩဒါဆိုတော့ဟောတယ်ပေါ့ဗျာဘုရားပဲရှင်မတော့ဘုရားဟောတဲ့စာတွေပဲဘုန်းကြီးတွေကကြည်ရတာဟုတ်ဗျာတော့ဟုတ်တယ်အထက်ကရာပုဂ္ဂိုလ်ကြီးတွေကြတော့လေအဲ့ဘုရားဟောတဲ့ဟာကိုပဲဘုန်းကြီးတွေပြောတယ်လို့ပဲတစ်ခါပြန်ပြန်ပြီးတော့ပြောရင်းနေပြီးတော့ဒီအထက်ကရာကြီးကလည်းပဲပြောတာပေါ့ဗျာတော့ရှင်မဗျာတခြားပါဠိတော်တွေဖြစ်တဲ့တခြားတခြားနဝဝေးပါဠိတော်တွေဆိုတာလည်းပဲအဲ့လိုပဲဟောတဲ့ဟာနဲ့ပြီးပြီးရေးကြတာတွေပဲပေါ့လားဟုတ်ပါတယ်ဟောအဲ့ဒီဆိုတော့ကြို့ဘုရားပြောလို့ဘုန်းကြီးကသိတာဘုန်းကြီးတွေရှင်းဝတော့ဘာမသိဘူးရှင်းမဘယ်သူမှမသိဘူးဟုတ်တော့လားဘယ်သူမှမသိကြပါဘူးအဲ့အဲ့လိုဆိုတော့ဒါဘုရားပဲဟောတာလို့ဆိုတာကြီးကိုကြို့ကအဲ့ဒီကိုစိုက်ထားတာဗျာနော်ရှင်းမဗျာစိုက်ထားရရနေပြောပါအသက်30ရှိတဲ့အခါကျတော့အဲ့ဘုရားကြီးကိုသွားလိုက်တယ်ဆိုကြဘုရားသူမပြောဘူးလို့ဆိုတဲ့တကားကိုတက်ရိုက်သွားတွေ့ရအောင်ဗျာရှင်ပါဗျာအဲ့ဒါကြီးတက်သွားတွေ့တဲ့အခါကျတော့ဒီကဘုရားရဲ့ဟောလို့ကျွတ်တူတိတယ်လို့ဆိုတဲ့ဟာရဲ့စာချုပ်ကဖြစ်သွားပါဘာဖြစ်သွားတာပေါ့ဗျာအဲဘုရားပဲဒါဟောလို့တိတာလို့ဆိုတဲ့ဟာကြီးကအခုဘုရားမဟောဘူးလို့ဆိုတာဘုရားသူမပြောဘူးလို့ဆိုတဲ့တကားဖြစ်လိုက်ရှင်ဖြစ်လိုက်တဲ့အခါကျတော့ဟာဒီဘဝတော့ဘဝတော့မလို့ဘုရားမဟုတ်ဘူးတဲ့ဗျာလို့ဆရာကြီးကအဲကျုပ်ကြီးကလည်းပဲໃຫຍ່သွားတော့တာပေါ့နော်ໃຫຍ່မှာပေါ့ဗျာအဲအဲ့လိုဖြစ်ရာနေပြီးတော့ကျုပ်ဒီပြီကိုရောက်လာတာဗျာဟုတ်ပါဘူးဒီပြည့်သူတွေမရောက်ဘူးဗျာနော်မှန်ပါဗျာဒီပြည့်သူတွေမရောက်တာကကျုပ်လောက်လည်းသူတို့မတွေးဘူးတဲ့သူရဲ့ညတာတွေကတော့သူတို့တတ်ကြတာပြီးပြည့်ရောပါဗျာနော်ဟုတ်ပါဗျာတွေးဘူးနည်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 းမတွေးကြလို့ပေါ့မတွေးလို့ပေါ့ဗျာအဲ့လိုမျိုးလို့ကိုမေးကြားကြားလို့ယုံလဲဟုတ်လို့လို့ပဲယုံလိုက်တာပဲလေနော်အဲကိုမေးတကယ်ပြီလို့လားလို့ကလည်းပြန်တော့မတွေးဘူးညာနော်ပြန်ပါဗျာဒါဆိုဘုန်းကြီးတွေပြန်ရလို့ဆိုလဲဘုန်းကြီးတွေတကယ်ပြီလို့လားလို့ဆိုတာမတွေးမတွေးပြန်ဘူးအာဘုန်းကြီးတွေလည်းပဲမသိဘူးဟာလို့လည်းခင်ဗျာဒါဘုရားဟောတဲ့ဟာကိုကျေဘုန်းကြီးဆိုတာဘုရားရဲ့အဆုံးအမအောက်ပါမဟုတ်လားဟုတ်ပါတယ်ခင်ဗျာဒါလို့ဆိုတာဘုရားရဲ့ပြောကြတဲ့အရာသိတာတော့ဟောဒီလိုဖြစ်သွားရတယ်နော်ဖြစ်တာပေါ့ဗျာအဲ့လိုဆိုတော့ကြောက်သွေးရောဘုရားကြီးအသက်30ကျော်ခင်ဗျာရောက်တဲ့အခါသွားတော့ခင်ဗျာဘုရားပြောတဲ့စကားတွေကသူမပြောဘူးလို့ဆိုတာကိုတက်ရဲပြောတာတော့ရှင်မအကြောင်းပြချက်တွေပြောတာတော့ရှင်မဘာကြောင့်ပြောရလို့လို့ဆိုရင်အကြောင်းကိုပြောသေးတာတော့ရှင်မဗျာကဲအဲ့ဒါလည်းအသေးစားကြီးဟာလို့အတိအကျကြီးလို့ရှင်မအဲ့ဒါလည်းဖြစ်သွားရောသူဘုရားဟာဗျာဒီဝါဒဝါမယူဘူး။ဘာကြောင့်မယူတာလဲဆိုတော့အဲ့ဒါပြောမှာမဟုတ်ဘူးတဲ့။ရှင်ပါ။ तू ပြောမှာအခုဒီလူရောမှာဖြစ်တဲ့ဒုက္ခရဲ့ဒုက္ခငြိမ်းတာရဲ့အကြောင်းတွေ။အဲ့ဒီရဲ့အကြောင်းတွေ။တိချက်လေးချက်ပဲပြောမှာလို့ပြောတာပေါ့လား။ငြိမ်းရရဲ့ငြိမ်းကြောင်းနဲ့ဟုတ်တယ်။အဲဒုက္ခဟုတ်တာပေါ့ဒုက္ခနဲ့ဒုက္ခငြိမ်းနဲ့ဆိုတာတော့တကယ်သိကျင်ရမယ့်အရာပဲဗျာ။တော့သိကျင်သိကျင်တာပေါ့။ဘာလို့လဲဆိုတော့ကိုယ်ဒုက္ခဖြစ်နေပြီဆိုမလို့လား။ရှင်ပါအဲ့ဒီဒုက္ခကငြိမ့်သွားပဲဆိုတော့တော်လူလားမယ်ရှင်ပါဗျာဟုတ်တော့လားရှင်ပါကိုမလူလားတဲ့အရာနဲ့ကိုလူလားတဲ့အရာကိုတော့ကိုသိရပါတော့တော်သိရပါဗျာအဲ့လိုသိရတဲ့ကျဒီဒုက္ခကဘယ်ကြောင့်ဘာကြောင့်ဖြစ်တာတို့ဒီဒုက္ခကမဖြစ်ဘဲနဲ့ငြိမ့်တာကဘာကြောင့်ဖြစ်တာတို့ဆိုတော့ဒုက္ခငြိမ့်ရငြိမ့်ကြောင်းတယ်အဲဒုက္ခတော့ဒုက္ခဖြစ်ကြောင်းတယ်ဒုက္ခငြိမ့်ကြောင်းရှင်ပါအချက်လေးချက်ပါတော့ရှင်ပါ
โอ้เอ้อล่ะเว้ยพี่อ่ะตีด่าอ่ะเนาะพี่อ่ะเอ้อล่ะเว้ยฮ้อด่าอ่ะเนาะจริงป่ะเอ้อล่ะเบมาฮ้อด่ารู้สึกเนาะไอ้ทุกข์ก็รู้หมดผู้แหละจริงป่ะทุกข์ငြိမ့်ด่าแล้วรู้หมดผู้แหละจริงป่ะรู้หมดรู้สึกพี่เนี่ยจะรู้ออลาไปแล้วแต่คันผิดตาแล้วรู้สึกเนาะโยคะรู้บ่โหดจริงป่ะนายโยคะรู้บ่ฮะจริงป่ะนายโยคะสื่อว่ารู้หมดผู้ฮู้ดอล่ะเนาะဥပါရုကိသာယောဂပဲဖြစ်ပါဦးတင်ပါလူမဟုတ်လူမဟုတ်တဲ့အတွက်လူကနေပြီးတော့ပြန်ထွက်ခွာသွားအောင်ကိသာစီးပြီးတိုက်ကြရတာဟုတ်လားဟုတ်ပါရဲ့ခင်ဗျာကုရတာပေါ့အဲကုကြရတာတော့အကားလူမဟုတ်လို့ရတာတော့ဟုတ်ပါရဲ့ခင်ဗျာလူဟုတ်ရင်တော့မရဘူးမရဘူးအဲ့ဒါတော့တင်ပါအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါဒီအခုဒုက္ခလည်းလူမဟုတ်ဘူးတဲ့တင်ပါလူမဟုတ်ရင်ဘာလို့ဖြစ်တာတော့မသိတော့လူလူမှာတဲ့ဒီမှာတခါလေဝိသက်ကလည်းဖြစ်နေကြတယ်ဒီဒီမှာလူတစ်ခုကိုလုံလုံပြီးသွားရင်ပေါ့နော်ဒီမှာလုံပြီးသွားရင်ဝိသက်ကဖြစ်တဲ့အဲ့ဒီဝိသက်ကလည်းခါအာယုနဲ့တွေ့တဲ့အခါကျတခါထပြန်တယ်လို့ဆိုဒီသုံးခုကလည်းပြီးတော့ဖြစ်တာဆိုတာလူရောပါတခါလေလည်းပြီးတော့ဖြစ်နေတယ်ဖြစ်ရမယ်မဟုတ်လားမှန်ပါတယ်ခင်ဗျဥပမာရုပ်တို့မျက်စိလည်တာလို့ပေါ့နော်ဒီမှာခင်เออแต่ชาดีๆชาๆนี้ญาติเหล่าสุดาแท้จุตุทายาเนี่ยมัดตัดทาไปแล้วชาๆแห่ไปว่ะจริงป่ะครับมัดตัดทาไปแล้วบ่เนี่ยเนาะจริงป่ะอคาใส30 40 50แล้วก็ช่วยได้เลยสิเนี่ยก็ตุยัดไล่ไปแล้วเนาะจริงป่ะเอ้ยยัดไปทายินทายแล้วเว้ยมัดตัดทาเนี่ยทาทีเว้ยจริงป่ะญาติพ่นจิไล่ไปสิป้องจิเนี่ยแลเนี่ยเลยถูกป่ะเนี่ยอเปญนี่ก็กုံแลกုံรู้แลเนี่ยถูกดิတကယ်လေလို့လားလို့မေးရင်မလဲတကယ်လေရလဲမဟုတ်ဘူးเนาะတင်ပါဗျာအဲအဲ့လိုမျိုးလို့ကိုဒီမှာလဲကံဝိဘက်ကိလေသာလဲနေမှာလားဟုတ်တယ်ဗျာအဲ့လိုလဲနေပြီလို့ဆိုကြတူမျက်စိလဲတာအမှရက်လိုက်လို့ရှိရင်နည်းနည်းကြာလို့ရှိရင်ပြန်ပြီးတော့ပျောက်သွားပျောက်သွားလေတင်ပါအခုဒီမျက်စိဒီတန်ရလဲတာမပျောက်ဘူးဗျာเนาะမပျောက်နိုင်ဘူးဗျာဟုတ်လို့ဆိုတော့ပြန်ပြန်ပြီးတော့အစအောင်ပြန်ဖြစ်တာဘူးဗျာဖြစ်တာပါဗျာဟုတ်လို့ကိလေသာတွေထပြီဆိုရင်မနေနိုင်ဘူးလေလုတ်ဖြစ်တော့တင်ပါတင်ပါတန်ခါလုတ်လိုက်အဲဆဲရရှိဆဲလိန်ရရှိလိန်ဟုတ်တော့လားတင်ပါဗျာအဲလိန်ရဆဲတာတွေလုတ်ပြီးရင်လည်းဝိဘက်ကလည်းဖြစ်ပြန်ရောတင်ပါအဲ့ဒီဝိဘက်ဖြစ်တယ်ဆိုရင်လည်းတစ်ခါထပ်ပြီးတော့ဆဲကျင်ကြလိန်ကျင်ကြအာယုနဲ့တွေ့တယ်ဆိုရင်လည်းစိတ်ကထပြန်ရောတင်ပါဆိုတော့ဒီလူပေါ်မှာကြိုးလဲတာဟုတ်လားဟုတ်ပါတယ်ခင်ဒီလူပေါ်မှာလဲနေဆိုတာအဲ့ဒါလူမမဟုတ်ပဲเนาะတင်ပါကံလဲလူမဟုတ်ဘူးကိလေသာလဲကိလေသာလဲလူမဟုတ်ဘူးဝိဘကလဲလူမဟုတ်ဘူးဟုတ်တယ်လူမဖြစ်တဲ့အဖြစ်ပဲเนาะဟုတ်ပါတယ်ခင်ဗျာ။ဩလူမဖြစ်တဲ့အဖြစ်ကိုလူလိုပြောလို့ဖြစ်ပါမလားမပြောပါဘူး။အဲတို့တို့ချိန်ကပ်လို့ရှင်နာရယ်ကเนาะတင်ပါဗျာ။အဲ့နာရာလူလားလို့ဆိုလို့ရှင်เนาะနာရာလူဆိုလူရှိနေကြမြဲနာမှာပေါ့เนาะတင်ပါโอ้ฉิงไก่ตาคาตรงนี้นาล่ะบ่เนาะจริงป่ะครับโอ้ลีได้ใจแล้วอี้ล่ะบ่ล่ะจริงป่ะเนาะอี้ล่ะဖြစ်တယ်ဆိုလို့ရှိရင်ตัวหลูอ่ะอี้ล่ะล่ะตัวบ่ฮู้เนาะจริงป่ะลีอ่ะเต็มไปแล้วแต่คาแล้วปุ๊บขึ้นไล่อี้สิล่ะหลูอี้ก็ได้ล่ะเนาะถูกป่ะเนาะถูกป่ะครับเออหลูอ่ะอี้ไปแล้วแล้วอี้ล่ะหลูบ่ฮู้จริงป่ะเนาะจริงป่ะเพราะฉะนั้นไอ้ลีอ่ะนี่ไปแล้วหลูก็ปัดไล่ลูกตัวอี้ล่ะบ่เนาะถูกป่ะครับนี่ปูเลยสัวแล้วปูราเว้ยบ่เนาะปูราเว้ยปูราลูอ่ะปูราล่ะคืออเมียละปูเนี่ยอ๋อลูอ่ะอเมียยิงอ่ะสิเนาะครับผมเนี่ยไม่ปูตุอปูชื่อตรงมั้ยบาวจินก็ปูเองลูอ่ะปูขันอ่ะบ่เนาะครับผมลูอ่ะว่าอปูนี่ยောက်ล่ะลูกเนาะแต่ลูหมูจริงป่ะเข้าล่ะเนาะกูเลยไอ้ไอ้ไดเหมือนเปียดิคุณน่ะว่าตันเยวุเวยกิริตาเยสุเรหานี่ล่ะလူဘဝလာဖြစ်နေတဲ့အရာတွေပဲဟုတ်ပါဘူးဖြစ်နေတဲ့အရာလူမမဟုတ်တာကြီးเนาะတင်ပါအဲ့ဒါကိုလူဂိူးမဆိုင်နဲ့ဟုတ်လားတင်ပါစားရံရှာစားလှုပ်ရှားရှာလှုပ်ဝတ်ရှားရှာဝတ်ဆင်းရရှာချေပေါ့เนาะတင်ပါဗျာအဲ့ဒါပဲလို့အဲခုနပြောခဲ့တဲ့ဖြစ်နေတဲ့ဖြစ်ရတဲ့ကိုမကြည့်ဘူးနဲ့ဒီဘာမှဖြစ်မနေတဲ့เนาะတင်ပါဗျာဟိုမတိလဲဖြစ်မနေတဲ့ဟာငါကြီးကတခါလဲဒုက္ခရောက်နေတာဟာတော့ဘာလို့လှုပ်နေတဲ့เนาะတင်ပါဗျာအဲအဲ့လိုမျိုးလို့ဆိုရဲကြာဒီဖျားဟောတဲ့ဒီဒုက္ခဖြစ်တာရယ်ဒုက္ခငြိမ့်တာရယ်အဲ့ဒီဟာရဲ့အကြောင်းနှစ်ပါးဖြစ်တာရယ်လေးချက်ပေါ့နော်ပြန်ပါဗျာဒီချက်လေးချက်ကလူမဟုတ်ဘူးလူဘောဝင်လာလူလာလာပြီးဆိုတာဒုက္ခပြေးရမလားပြေးပါရဲ့ဗျာဒုက္ခပြေးရဆိုတော့
อยู่ไอ้หลุดทุกข์ไปไม่ขันได้อูลงผิดออกเนาะเจ็บมาลงผิดจาได้ขาจะอ๋อทุกข์ล่ะผิดไปสวยบาบัดเราลุกไหลซาลุยามาบ่อูเนาะไม่ยอมหรอกลุกแล้วไม่ยอมเนาะอูเลยถ้าเจ็บมาพะไอ้หลุดผิดตัวไปลุกขึ้นเนาะไอ้ถ้าจองที่อยู่ก็တော့ဖြင့်ခါทุกข์ยောက်อ่ะတော့တာบ่เนาะဟုတ်ပါဘူးခင်ဗျไอ้หลุดทุกข์ยောက်ได้ขาจะไอ้ทุกข์ยောက်ตาจองลุกตัวแต่ดาวไม่ใช่ไหนเนาะไม่ใช่ไหนเนาะวะเนาะใช่มั้ยครับอ๋อไอ้หลุผิดแต่ละจะไม่ก้าวเนาะวะล่ะไม่ก้าวหรอกครับเออเจ้าหมดรู้ที่ทุกข์เนี่ยทุกข์ไม่รู้จริงใช่มั้ยทุกข์ญิ้งน่ะรู้จริงนะรู้จริงนะครับเออไอ้ทุกข์ญิ้งน่ะผิดผู้อย่างด้วยส่วนไอ้ทุกข์ผิดเจ้านี่ผิดแต่หาดิโหแก้ได้มาเว้ยเนาะก็แก้มาแก้ได้มาเว้ยล่ะเออไอ้หลุမျိုးหลุเปรียบอยู่สุดจริงนะเนาะအော်ဒုက္ခလည်းမဖြစ်တော့ဘူးလေတော့ညီမဒုက္ခကြီးတာပါမို့လားညီမအဲ့တော့ဘုရားရဲ့ပြောချက်ဖြစ်တယ်ဒီချက်လေးချက်ဟာတကယ်ကိုရှင်းရှင်းလေးလင်းလင်းလေးပဲဗျာတော့ဟုတ်ပါဗျာဒါလေးပဲသူပြောကြင်လို့မို့တော်ဘုရားလုပ်တာတဲ့ဟုတ်တော့ညီမဗျာဖြေဘွားတွေနောက်ဘွားတွေသူမပြောကြင်ဘူးတဲ့ညီမအဲ့အရာပြောဖို့အတွက်ဒါဘုရားလုပ်တာမဟုတ်တော့တဲ့ညီမသူဘာမှမလုပ်တာလည်းမဟုတ်ဘူးတဲ့ညီမအဲ့လိုလုပ်ငန်းကိုလုပ်တာတဲ့ใช่ครับโอเคเอ๊ะไอ้หลุสรแล้วพระเยหลุงอ่ะတော့ဖြင့်ဒါပဲဗျာเนาะใช่ครับเอ๊ะဒါပဲหลุสรแล้วก็จะတော့ชีวะนอกว่าพระบาบังกูไม่ต้องตัดตาไม่อยู่တော့ล่ะโอ้ชื่อเนี่ยกูตุပြောတော့ล่ะวะเนาะใช่ครับไอ้หลุชื่อเนี่ยပြောได้ครั้งจะတော့ฮ่าตะเกไม่อยู่อ่ะฮ่าหลุพระหลุเอ๊ะตีกว่าเลยครับจุตัวเลยไล่တော့ล่ะบ่ใช่ครับฮ่าตะเกดีหลุยี้กูไรกูอ่ะတကယ်တော့ဒီလူမှဖြစ်နေတယ်သိရဲ့ဆိုတာစိတ်ကတည်တာเนาะဟုတ်ပါတယ်ဗျာစိတ်ကတည်တာကိုသိဖို့ရန်အတွက်မျက်စိနဲ့မြင်တယ်ဆိုရင်မျက်စိကလည်းကြည့်တော့ပြရတာပေါ့เนาะရှင်ပါအဲနားနဲ့ကြားစရာအတန်ဆိုရင်လည်းနားကနေနားထောင်ပြရတာပေါ့เนาะရှင်ပါဗျာအဲ့လိုဆိုတော့ပဲရုပ်ကနေရှိလို့လည်းအဲ့စိတ်ကဖြစ်တာရှင်ပါတကယ်လို့စိတ်ကမရှိလို့ရှင်တော့လည်းပဲအယုတ်ရှိနေပဲမသိဘူးပေါ့တော့သိပါဘူး။အော်ဒါလေးရဲ့အဖြစ်ကလေးကဒီလောက်ဖြစ်ပါပဲပေါ့နော်။ရှင်းပါဗျာ။ဘယ်တော့ဘွားတွေဆိုလဲဘယ်လိုလုပ်ဖြစ်ပါတော့နော်။မဖြစ်နိုင်ပါဘူးဗျာ။အဲအဲ့လိုမျိုးလေးဆိုတော့ခါကြတော့တော့ဘွားဖြစ်တယ်လဲသူမပြောဘူးဖြစ်ဘူးလဲမဖြစ်မပြောဘူးဗျာနော်။ရှင်းပါဗျာ။အာသူ့တို့ဗျာကိုအဲ့လောက်ရှင်းရှင်းလင်းလင်းပြက်ပြက်သားသားတူတူတောင်းတောင်းကလေးတဲ့စီစီမြဲမြဲကလေးသူတို့အတိကိုကောင်းနေတာနော်ကောင်းပါရဲ့ခင်အဲ့လိုလေးသာတိရဆိုရင်တော့ဟာတို့လည်းပဲသူ့နောက်ကလိုက်တယ်ဆိုရင်တော့တို့လည်းလုံးရှုပ်တော့ဘောနော်တင်ပါအဲ့အဲ့လိုမျိုးလေးသူတို့လူတွေကိုဒါအလုံးမချုပ်အောင်အဲ့လိုပဲလိုက်ခဲရမှာဘောနော်တိုက်ခဲရမှာခင်အဲ့လိုလိုက်ခဲရမှာကိုသူတို့ကမဟုတ်ပါဘူးရတခါလဲတောင်းဘွားတွေလူသွားရပါဖြစ်တဲ့အတွက်အဲ့တော့ရပေါ်ရတော့ကြောင်းကြီးဆောက်ပေးလိုက်ပါဟာအဲ့ဒါကြီးလက်ကြီးကိုဖောက်ပေးလိုက်ပါဟာဖျားကြီးလေးတဲပေးလိုက်ပါလေလုတ်ကြတော့ဟုတ်လားလုတ်ကြပါလေခင်ဗျာလုတ်ကြတော့ခါကြောင်းလဲအဲ့နဝဝကိုဘာကြီးရဖို့ရလို့စိတ်ကူးတော့ကူးတာပေါ်ရတော့ဟုတ်ပါဗျာကူးဝင်တကယ်ကြတော့အဲ့နဝဝကိုသူပြီးလားသူမသိဘူးမသိဘူးမသိဘူးပဲလို့လုတ်တော့တော့လုတ်တယ်ဟုတ်ပါလုတ်တော့လုတ်ပေမဲ့လုတ်ပြီးတဲ့နောက်ပိုင်းကြတဲ့ခါကြတော့လည်းပဲတကယ်တော့သူကဂုံယူတာပဲညာဟုတ်ပါတယ်ခင်ဗျာဟုတ်နော်ပြန်ပါဒီဖျားကြီးတည်တယ်ပြန်ပါဒီဖျားကြီးတည်တဲ့အတွက်ငါတော့တော့ဘွားတော့ဖြစ်ကောင်းဝန်တွားပြီလို့ဆိုတာမျိုးလို့လို့ဟုတ်ဘူးညာနော်ပြန်ပါဘယ်လိုဂုံယူလဲဆိုတော့ဖျားတကာကြီးပြန်ပါဖျားတည်တဲ့တကာကြီးဟုတ်တော့ဗျာနော်ပြန်ပါခင်ဗျာဩခုပဲအောင်လိုက်တော့ခေါ်လို့ဖျားကြီးလုတ်လို့ပေါ့ဗျာနော်ပြန်ပါတော်လာလေးကိုတားပေါင်းများစွာအဲ့ဒါလည်းကြာပြန်နေကြတယ်ပြီးတော့ပြန်ပြီးတော့တစ်ခါလဲသူကနေပြီးတော့အဲ့ဖျားကြီးတဲရတယ်ညာတော့စမိုင်းလင်းနဲ့ဒီဖျားကြီးနာမည်စမိုင်းလင်းစမိုင်းလင်းဆိုပါတယ်ဟုတ်ပြုံးနေတယ်တဲ့ပြုံးနေတယ်ဟိုတည်းကပြောတာလားဒီတည်းကပြောတယ်ဒီတည်းကပြောတော့ပေါ့ဗျာဟုတ်ပါဟုတ်ပါစမိုင်းလင်းဆိုတော့လည်းရှိသေးတယ်ဒီမှာနဲ့စမိုင်းလင်းလည်းသူအကျိုးရဲ့ကျိုးဆုံးဘူးလို့ဟုတ်ပဲတင်လို့ဦးညာညီမတို့ပြန်ရှာနေယူချက်တွေပြန်ရှာနေလေးတင်သေးတယ်ယူတော့လေအော်ဒါတော့ကျင်းနဲ့လည်းပြင်းနဲ့လည်းပြင်းနဲ့လည်းပြောင်းတော့ဒီမောင်းထောင်းတော့အဲ့လိုပေးရတာလည်းရှိရလေအော်ဟိုဘက်ကဟိုလည်းပေါ့အကုန်လုံး
ဟိုကြားဖြင့်ဆိုလေလို့လူလိမ့်နေမို့လားလူလိမ့်လူလိမ့်ကြီးလူလိမ့်ကြီးနေပြီးတော့သူ့ကိုလှူထားတာကွာလဲနင်းအောင်မဟုတ်ဘူးဩအဲ့လိုလားဂုံလုတ်ချင်လို့ပေါ့ဗျာနော်ဟုတ်တယ်အဲ့တော့သူနောက်ဘွားတွေမျောပန်းချက်ညာကြီးလည်းမဟုတ်ဘူးဟုတ်တယ်ဗျာသူဆိုတဲ့သူဟာထင်ပေါ်ချင်လို့အဲ့ဒီလောက်တခါထင်ရှားအောင်ဟုတ်တယ်လုပ်ငန်းကြီးကိုကိုလုပ်နိုင်တဲ့သူဆိုရက်ဂုံကြီးတက်တော့ဟုတ်တယ်ဗျာဟုတ်ကဲ့ဩလို့လုံတော့ရတော့နောက်ဘွားအတွက်လုံတာပဲရှင်မတကယ်ခံစားရကြတော့ဒီဘဝခံစားရတော့ဟုတ်တယ်ဗျာဆရာတို့ရဲ့ဒီမိုးညင်းမျိုးပါတရားတစုရှိတယ်လို့ပြောတယ်ဆရာလေးကနံပုတ်ဘဝနောက်မှာတည်းဟာအိတ်ဖျားလေလူတွေတော်လာကြတယ်လို့ပြောတယ်သူတို့ရောက်ခုတော့မရှိဘူးတော့တည်းလေးဟုတ်ပါတော့အိတ်ဖျားဘာလို့တို့ဆိုရင်တော့အိတ်ဖျားရဲ့ဝေယောစာတွေအကုန်လုံးတူးကြီးတွေယူလာတယ်တရုတ်တရားလိုလိုတောင်းပြောတယ်ပါတယ်။ညီမ။အဲအဲ့လိုလုပ်တယ်လို့ပြောတယ်။မန္တလေးကဟိုရင်းလည်းဒီလိုလိုပဲဗျာ။ကြောက်သိဖျားလဲ။ညီမ။ကြောက်သိဖျားလဲဟုတ်ပါလား။ तू အဲ့လိုပဲ။ तू ကတော့တခါလေအကြီးကျယ်ကြီးလှုပ်လိုက်တာလှုပ်လိုက်တာက तू ကမအောင်မြင်သွားဘူး။ဟုတ်ပါရဲ့ဗျာ။မအောင်မြင်သွားဘူးဆိုတာ तू လည်းကျွေးတွေအများကြီးတင်သွားပြီးခလာ။ तू တော့ရဆုံးတင်တယ်လို့သူပြောတယ်လား။ဆုံးမှာပေါ့ရှင်။ဘာလို့ဆိုအဲ့တန်းလေးမှာ तू ကစုံသိဖျားကြီးတဲ့လို့ကြောက်သိဖြေကြီးပေါ့ဗျာပြန်ပါဗျာဆင်းကြီးရလို့လို့တာအဲ့ဒီကိုမရအောင်ဖြေရဘယ်သူမှသွားကြအောင်ဘယ်သူမှမသွားကြရတဲ့ခါကျသူ့ဈေးသူ့ဈေးကိုလာမဲ့ခေါ်တဲ့နေပါလေနေဖို့ရန်အတွက်ဟိုတယ်တွေလည်းအများကြီးထောက်ထားတာဟုတ်တယ်ဟုတ်တယ်ပြန်လာဆောက်တခုမှအဲ့ဒါတွေကအောင်မြင်ဘူးဆိုတော့အဲ့ဒါအကုန်လုံးကျွေးနေပါလေတင်ပေါ်လာဆိုတာဟုတ်တယ်အဲ့လူလူဆင်းရဲသွားတယ်လို့ပြောတယ်ခုလာတော့ကို့အတွက်လှုပ်တာနော်ဟုတ်တယ်ဗျာနောက်ဘဝအတွက်လှုပ်တာမဟုတ်ဘူးဟုတ်ပါတယ်ဗျာပထမဆုံးပထမဥဒေကျကတော့နောက်ဘဝပေါ့ဗျာနော်ဘာမှမသိရရအောင်နော်အဲ့တော့ဩလို့ဒီလူဖြစ်တာလို့လူလောကကြီးကလည်းလို့နော်ဟုတ်ပါတယ်ဗျာအဲ့တော့အဲ့လိုမျိုးလို့ရှုပ်တာတွေဟာဘာဖြစ်လို့ရှုပ်တာတော့မေးဘုရားရဲ့ဟောကြားချက်ကိုမရဒါမယုံမရောက်လို့ပေါ့နော်ဟုတ်ပါတယ်ဗျာဘုရားရဲ့ဟောကြားချက်ကဖြင့်ပါလေဆိုကိုဒါဝိဒတရားမလျောက်သေးတင်ပါအဲ့လိုဆိုရင်မင်းဒုက္ခမဖြစ်တော့ဘူးကြီးတင်ပါအဲဝိဒတရားမလျောက်မင်းမနေတတ်ဘူးလို့ဆိုရင်ဝိဒတရားသူ့ဟာသူ့အော်တိုမက်တစ်လဲတင်ပါလဲပြီးဆိုဒီသူ့ဟာဒုက္ခမကြီးဒုက္ခမရောက်တော့ဘူးလားဒါပဲမဟုတ်လားဟုတ်ပါတယ်ခင်ဗျအဲဝိဒတရားမလျောက်ဝိဒတရားကိုသိဖို့တော့လိုတာပေါ့เนาะတင်ပါဗျာဝိဒံတရားကိုမလဲအောင်လုံးထိုင်ဝေးရဆိုတော့ဝိဒံတရားမသိရင်တော့လုံးထိုင်ဟုတ်တော့ဗျာဝိဒံတရားသိပြီလို့ဆိုရင်တော့ဒါကြီးတော့ဖြင့်ဒီစိတ်ကူးကြီးကူးထားလို့တော့မဖြစ်ဘူးဒီပြောဒီအပြောကြီးလည်းပြောနေလို့တော့မဖြစ်ဘူးဒီအပြုတ်မှုမျိုးနဲ့လည်းပြုတ်မှုနေလို့တော့မဖြစ်ဘူးဒီမျက်နှာနေထားတဲ့လည်းထားထားလို့တော့မဖြစ်ဘူးဒီမျက်နှာနေထားတဲ့အပြုတ်မှုတွေပြောဆိုတွေကိုဖြစ်စေတဲ့ဒီထကြွတဲ့စိတ်ဓာတ်မျိုးနဲ့လေဒါကြီးကိုပြောပြန်ချိုးပပြေရိုက်ပပြေအဲသူကလည်းထနေမှာပဲဟုတ်လို့လားနော်တန်ဖိုးပဲကြည့်လဲချဟုတ်တယ်အဲ့လိုဆိုတဲ့အခါကျတော့အဲ့လိုမျိုးလိုထကြွတာတွေပဲဖြစ်အောင်ဆိုလဲ노တယ်ဘို့လိုတယ်노တယ်ဆိုတော့အမြဲတတိတရားရဖြစ်မနေဘို့လိုတယ်ပေါ့ဗျာနော်အမြဲစင်မြင်နေရမှာပေါ့ဟုတ်တယ်ဥပမာငယ်ငယ်တော့အိမ်ထောင်ပြုကြမယ်လို့ဆိုတော့ဟာကိုအိမ်ထောင်ပြုမဲ့လူအကြောင်းတွေကိုအချိန်ပြည့်စဉ်းစားရတာမဟုတ်လားစဉ်းစားရတာပေါ့ဗျာဘာဖြစ်လို့လို့ဆိုတော့အိတ်ခါနီးလဲစဉ်းစားရပါပဲထပြီးလဲစဉ်းစားရပါပဲထမင်းစားရင်လဲစဉ်းစားရပါပဲအလုံးလုံးရင်လဲစဉ်းစားရပါပဲအဲ့လိုစဉ်းစားရတာတော့ဒီမှာဗျာစဉ်းစားရတယ်အဲ့ဒီစဉ်းစားရတယ်ဆိုတာကနိုးနေရောပြောတာပဲနိုးနေရောပေါ့ဗျာဟုတ်တယ်မလားနော်ဒီမှာအဲအဲ့လိုနိုးနေတာလဲပဲဘာနဲ့ဟာကြီးနိုးနေလို့တော့မကြိုက်ဘူးဟာဆိုပြီးတော့တော့ပြန်ပါအဲ့နိုးနေတာလဲခုနတော့အပြောမားတယ်အပြူမားတယ်အနေမားတယ်ဆိုတဲ့ဟာတွေဟာဟုတ်တော့လားနော်ပြန်ပါဗျာဒါတွေကကံနေမဟုတ်လားဟုတ်ပါဗျာကံနေအဲအဲ့အပြောမားအပြူမားအနေမားတာတွေဖြစ်ရင်အဲ့ဒါတွေလည်းမြင်လို့မရပဲနဲ့ဟောဒီအပြောမားအပြူမားအနေမားတွေဖြစ်အောင်ပါလည်းပဲစိတ်ထတာတွေရှိလို့ဟုတ်တယ်စိတ်ထတာရှိတာလဲနိုးနေလို့ဟုတ်တယ်နိုးနေတယ်ဆိုတာအမြဲတမ်းရတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီလိုနိုးနေတာရှိတာကလည်းဝေစားနေလို့ပြန်ပါဟုတ်တော့ဝေစားဝေစားရင်
မလို့ဗျာမလို့ဗျာဟုတ်ပါဗျာမတိတတိတော့တော့အတော်ဝင်စားမှာပေါ့နော်ပြန်ပါဗျာအဲ့ဒီလိုမျိုးလို့ဝင်စားတာတော့မှလည်းပဲတကယ်လို့ပါအမြင်လေးချက်ကတဲ့ဆိုတာမျိုးလို့လောက်မမြင်ရင်တော့မှလည်းပဲဝင်စားလို့တော့မရဘူးလေပြန်ပါဗျာချက်ကနေဆိုတော့နည်းနည်းလေးမြင်ရတာဖြစ်ပါဦးตู่ทักกะทักกะราพอพอพี่ဝင်စားမယ်ဆိုရင်တော့ဟောသူလည်းပဲတခါလဲပေါ်နေမှာပေါ်လာတော့မှာပဲမဟုတ်လားပေါ်တာပေါ်ဗျာအဲ့တော့ဒီအမြင်ကဘာလို့ဖြစ်တာတော့သူရှိလို့ဖြစ်တာလားဆိုရှိလို့ဖြစ်တာမဟုတ်ဘူးဖြစ်မှာအတွေးကြောင့်ဖြစ်တာဟုတ်ပါရဲ့ဗျာတွေးနေလို့ဩတွေးလို့ဒီအတွေးရှိလို့ဒီအမြင်ဖြစ်တာပေါ့လို့ဆိုဒီအတွေးကလည်းပဲဘာလို့ဖြစ်တာဆိုကိုလှုပ်ခူးလို့ဖြစ်တာပေါ့နော်ဟုတ်တယ်ဗျာအဲ့လှုပ်ခူးတာလည်းလှုပ်ပြီးပြီးပြီပေါ့နော်ပြီးဘူးလှုပ်ပြီးလေလုတ်ပြီးတဲ့ဟာကိုပဲပြန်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 ပြီးတော့တွေးနေတွေးတာပဲလေကအဲ့တော့အဲ့လိုရည်နေချာချာလဲနေတာရည်သားများလဲတာမဟုတ်လားဗျာလုတ်ပြီးရင်စိတ်ကဖြတ်တက်လဲရမှာနော်စိတ်ဗျာဟုတ်တယ်စိတ်ပါကုံရဲ့လားဆိုတာပေါ့နော်မေးရမှာပေါ့ကွာမေးပြီးတော့တကယ်လို့ကပေါ်လာတယ်ဆိုရင်ကိုလုတ်ထားတဲ့ဟာပါတယ်ဆိုရင်ဒီမားတဲ့ဟာအတွက်ကတော့နည်းနည်းမှကိုကမပေါ်စေနဲ့ဟုတ်တယ်နော်စိတ်မကူးစေနဲ့ဟောအဲ့ဒီအမြင်ကိုလည်းပဲရုပ်ချပါပြန်ပါဟုတ်တော့လားเนาะအဲ့ဒီအမြင်ကိုလည်းရှုပ်ချပါဆိုတော့ဒီအမြင်တော့ဖြင့်အဲဒီလိုပြောမျိုးရတော့ဖြင့်တပတ်သူမခံနိုင်တဲ့အနေအထားမျိုးတပတ်သူမတည်မြတ်တဲ့အနေအထားမျိုးအတားတော့ဖြတ်ကိုဖြတ်ပါပဲဆိုဖြတ်ရပါမဟုတ်လားဖြတ်ရမှာပေါ့ခင်ဗျအေးအဲ့လိုမျိုးလို့မဖြတ်ရင်သာတရားလဲနေပါလေဟုတ်ပါခင်ဗျကိုယ်ကလွတ်ထားလို့ခါတဲ့မလုတ်တဲ့အတွက်သူကသာသူရပ်သွားလိမ့်မယ်လို့မအောင်မိတယ်တော့နော်ရပ်ပါဦးပြတော့သူရပ်တယ်ဆိုအိတ်နေတာပဲရှိတယ်ပြန်ပါတော့အာယုနဲ့တွေ့ပြီဆိုရင်ပြန်နိုးလာပြန်ပြီဟုတ်တော့နော်ပြန်ပါအဲနိုးလာပြီဆိုရင်ပြန်ပြီးတော့လည်းတခါလူကျူးပြအောင်တော့ပါပဲမဟုတ်လားဟုတ်ပါတယ်သူကအော်တိုမက်တစ်ဖြစ်တယ်နော်ဟုတ်တယ်ပြန်အဲအဲ့လိုအော်တိုမက်တစ်ဖြစ်နေတဲ့အခါကျတော့သူကြာလေးများလေးကြာလေးဆိုးဆိုးလာလေးဟောအဲ့လိုဖြစ်တာဆိုတော့ဒုက္ခရောက်တော့တာပေါ့နော်ရောက်တော့ပါဗျာအေးအဲ့လိုဒုက္ခရောက်တာကိုခုနတော့ကဒုက္ခရောက်ကြောင်းဖြစ်တဲ့အဲ့ဒီဝတ်လဲတာကြီးကိုကြွားနေပြီးတော့အထက်ထက်ဆင်ကျင်ရမယ်နော်ရှင်းပါဗျာအေးမင်းဟာဒါကြီးတော့ဖြစ်အဲလွန်းတဲ့ဟာကြီးကောင်းတဲ့ဟာမဟုတ်ဘူးပေါ့နော်ရှင်းပါကို့အတွက်ဘလောက်ကောင်းတဲ့ဟာမဟုတ်ဘူးကို့အတွက်ကလေးကောင်းရုံနဲ့မပြီးဘူးလေရှင်းပါဥပမာတို့ပဲเออตู้เนี่ยปิ๊ดซี้โหตู้ไม่เป้ไว้เนี่ยกูอยู่ไล่ไปสู้กูด้วยก็ก้าวน่ะวะเนาะครับก้าวไปมั้ยโหลเลยเว้ยถ้าตู้ปิ๊ดซี้โหกูปิ๊ดซี้มาหมดเว้ยตู้ไม่เป้ไว้เนี่ยกูไม่อยู่อ่ะมาโหกูก็อยู่เลยสิเนาะหล่นน่ะเว้ยหมดล่ะหล่นน่ะป่ะเนี่ยอ๋อหล่นได้เสร็จถ้ากันยောက်ด่าหาวะเนาะครับเออไอ้หลุမျိုးหลุหล่นได้หาမျိုးสิเนาะเช่นกูหล่นน่ะหล่นเน้หลุตีปี้ตั้วเองอ๋อดิโหลหล่นน่ะမျိုးငါဘာဖြစ်လို့လှုပ်ဖြစ်ရတာလဲလို့ဆိုတော့ကိုယ့်ကိုပြန်ပြီးတော့ဝေဖန်ရမှာပေါ့နော်။ဝေရဝေဖန်ဟုတ်ကဲ့။ဒီလွန်တာကြီးရတော့ဖြစ်မတင်မြတ်ဘူးတဲ့ဆိုတာမျိုးဆိုတော့အတွေးပန်းလာပြီနော်။ရှင်ပါ။အဲ့မတင်မြတ်ဘူးလို့မြင်ပြီးသွားပြီဆိုတော့ဟောနောက်ထပ်တစ်ခါဒီလိုမျိုးလို့လွန်ကျူးရဒုံးကပါရရတဲ့ဟာမျိုးအမြင်မရှိတော့ဘူးလေနော်။မပေါ်တော့ဘူးခင်ဗျ။အဲ့ဒီအမြင်မပေါ်တော့ရင်မဝင်စားတော့ဘူးလေ။ပြန်ပါခင်ဗျာ။မဝင်စားရင်မနိုးတော့ဘူး။မနိုးတော့။အဲ့ဒီစိတ်ခဏခဏတတိယပြီးကြလားနိုးတယ်မျိုးမဖြစ်တော့ဘူး။ပြန်ပါခင်ဗျာ။ဖြစ်ရင်မထကြွတော့ဘူးလေ။ဟုတ်ပါခင်ဗျာ။မထကြွတော့လို့ရှိရင်သူဒါဘာလို့ဖြစ်တော့တာပဲပေါ့လား။ပြန်ပါ။နောက်ထပ်မလို့ယူတော့ဘူးပေါ့နော်။ဟုတ်ပါခင်ဗျာ။အဲ့ဒီလူမျိုးလို့ဝတ်လဲတာနဲ့ဝတ်ဖြတ်တာကိုကွာသိရမှာပေါ့နော်။ပြန်ပါခင်ဗျာ။အဲ့ဝတ်လဲတာနဲ့ဝတ်ဖြတ်တာကိုဝတ်လဲတာမသိရင်ဝတ်မဖြတ်တာကိုမဖြတ်နိုင်ဘူးခင်ဗျာ။ဟုတ်တယ်။အဝလေတာဒီဥတော်တော်ဟာဒီဥကတော့ဖြတ်ကိုဖြတ်ရမှာဟာလို့ဆိုတာမျိုးကိုကြောက်နာဝါရှိမထားရမဖြတ်ဘူးဟုတ်ကဲ့ပြဟိုဒီလိုအလုပ်လိုက်တာငါလုံးကောင်းပါရဲ့သူ့ဘောမှာတော့ကိုကနေအသာကြီးယူပြီးသူတော့နင့်တာသွားတာပေါ့နင့်တာသွားလဲဘာဖြစ်လဲငါနာတာမှမဟုတ်ဘဲဆိုပြီးတော့သူကနေပြီးတော့ဒါဆိုရင်တော့ဒါသူဝတ်ကမဖြတ်ဘူးလေမဖြတ်သေးဘူးဗျအဲမဖြတ်ဘူးဆိုရင်တော့လဲဆက်လဲနေပါလဲလဲနေမှာပဲအဲဆက်လဲနေတော့လဲအဲ့တန်တရားလဲနေတော့လဲဒုက္ခကတော့ရောက်ပါပဲဟုတ်တာလေဗျအဲဒုက္ခရောက်ပြီလို့ဆိုရင်တော့ဘလောက်ပဲနိဗ္ဗာန်ရပါလို့ဗျာနိဗ္ဗာန်ရပါလို့ဗျာအမြဲတမ်းတခါတည်းတရားထိုင်ရင်ထိုင်နေတယ်မမရမရဘူးဒီမှာတော့တော့မရတော့မရဘူး
ဖရာဘုရားဟုတ်တာအဲသူ့ဘွားတွေကတော့တရားထိုင်နေဆိုထိုင်နေတဲ့တရားအဲထိုင်နေတဲ့ချိန်မှာတော့မအားဘူးဗျာတော့ညီမမအားတဲ့အတွက်အဲ့နေရာမှာပဲဟိုဝိဘတ်တရားလေညီမဟိုလွန်တဲ့ဝိဘတ်တရားပေါ့နော်ညီမဟောအဲ့နေရာမှာပဲလို့ဆိုရခဲ့ကြတကယ်လို့ကအဲ့ဒါအနေပြီးတော့အဲ့ဒါလည်းအမြဲလုပ်လို့မရဘူးဆိုရခဲ့ကြတရားထိုင်တာပေါ့နော်ညီမအဲ့တော့ပြီးသွားပြီဆိုလို့ရှိရင်ဟုတ်တူပါရောအာယုန်နဲ့တွေ့ပါမှာမဟုတ်လားတွေ့တာပေါ့ဗျာတွေ့ပြီလို့ဆိုရင်တော့နိုးလာထားတယ်ညာမြင်ထားလာပါပဲမဟုတ်လားထားတာပဲကြယ်ထားလာပြီဆိုရင်တော့လေပြန်ပြီးအဓိကလည်းလုံးပါပဲမဟုတ်လားလုံးပါဗျာကြယ်အဲ့လို့ဆိုတော့ဒီလူကတော့ဘယ်တော့မှကိုဒါသားများလဲနေတာမပြတ်ဘူးလို့ဆိုရင်ကဒုက္ခပြတ်လာပါလားပြတ်ပြန်ပြတ်ဘူးဗျာတော့အဲ့လို့ဆိုတော့ဒါကိုမလို့တဲ့ဆိုရင်လည်းဘာဖြစ်လို့မလို့လဲဘယ်လိုမလို့ရလဲကိုလိုတယ်ဆိုရင်လည်းဘာဖြစ်လို့လိုရလဲပါအဲဘယ်လိုလိုရလဲအစရှိတဲ့ကိုဆင်းခြင်းပြီးကြလားဒါဒါပါသလားဒါပန်လားဟုတ်လားအဲ့လိုကြည့်ကြည့်ပြီးတော့တခါလဲကိုကိုကိုလွန်တာနေပြီးတော့လုံးဝမဖြစ်အောင်လွန်နေဆိုတာကိုတယောက်တည်းလွန်တာမဟုတ်ဘူးသူနဲ့ကိုနဲ့နှစ်ယောက်ဆက်လာရရောဟုတ်ပါတယ်လွန်တာပေါ့နော်ဟုတ်တယ်ဗျအဲအဲ့လိုမျိုးလေးကိုကနေပြီးတော့ပြရမှာပေါ့နော်မြန်မာဗျာအဲ့ပြောမစင်တော့ကိုကံကိုမတိရဲ့အဲ့ကိုရဲ့ကံကိုဖြတ်တဲ့ဟာလည်းမတိဘူးရတော့ဟုတ်ပါဗျာကံမမတိတာဆိုတော့လည်းကံဖြတ်တဲ့ဟာဖယ်ပြီးပါဖယ်တယ်ဟုတ်ပါကံဖြတ်တဲ့ဟာမတိရဲ့ဘယ်တော့မှဒီကံလဲတာလည်းမငြိမ်းဘူးညာဟုတ်ပါအဲ့ကံလဲတာမငြိမ်းဘူးလို့ဆိုလို့ရှိရင်နိဗ္ဗာန်ဆိုတဲ့ဟာလည်းပဲဘယ်တော့မှမရောက်ဘူးညာတော့တကယ်တော့နိဗ္ဗာန်ဆိုတာကံလဲတာငြိမ်းတာပါဗျာနော်ဟုတ်ပါဗျာကံလဲတာဆိုတာကံတစ်ခုတည်းတော့မဟုတ်ဘူးเนาะကံညာဝိဝေဖြစ်တယ်ဝိဝေကြောင့်ကိလေသာဖြစ်တယ်အဲဥပ္ပဒေကိလေသာဖြစ်တဲ့အတွက်တစ်ခါထပ်ပြီးတော့ကံဘက်စီကိုပြန်ရောက်လာလို့မလို့ဒါကကံလဲတယ်ခေါ်တာပေါ့ဗျာเนาะဟုတ်ပါဗျာဒီကံကထပ်ထပ်ဖြစ်တာမဟုတ်ဘူးအင်းပါဒီကျုဒီကျုလုံမှုကြောင့်အကျုလုံတဲ့ဝိဝေတစ်ခုဝိဝေစိတ်တစ်ခုအိတ်နေတယ်စိတ်ပြက်ကြီးအိတ်နေတယ်ပေါ့ဗျာအဲ့စိတ်ပြက်အိတ်နေတာကနောက်ထပ်အာယုန်နဲ့လာတွေ့ပြီဆိုတော့သူစိတ်ပြက်တာကိုဖြေဖို့ရတဲ့ခါလေအာယုံလို့ထင်ပြီးကြလားသူကနေထလာပြန်ဟောပြန်တော့ထလာပါလေအဲထလာပြီလို့ဆိုရင်တော့ဒီကံကိုပဲပြန်ရောက်တာပဲမဟုတ်လားရောက်တာပါဗျာအဲအဲ့လို့ဆိုတော့ဒီကံကခါလေဒီကံစီကိုပဲအဲဒီနေ့ပြန်ရောက်တာသူ့မဖြောက်မပြည့်ရင်သူ့ဘာသာသူကတော့ပျောက်ပြက်ပြီးသွားတာလို့မရှိဘူးမပျောက်ပါဘူးဗျာဟုတ်ပါအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ကံကိုသိရမယ်ကံလဲတာကိုသိရမယ်ပေါ့နော်ရှင်ပါဗျာပြီးတော့လေအဲ့ဒီကံဟာလူမဟုတ်ဘူးလို့ဆိုပါလူမဟုတ်တာကိုပါဠိလိုပြောလိုက်ရင်အနတ္တပဲဟုတ်နော်အဲ့ဒီကံကိုပဲအနတ္တပြောတာနော်ကံမမြောက်တဲ့ဟာတွေဆိုရင်အနတ္တမဟုတ်ဘူးမပြောဘူးဥပါဒုက္ခပဲဒါဟင်းချက်ဖို့ရတဲ့ဟင်းရွက်ခုတယ်ပေါ့နော်ရှင်ပါဗျာဒါကံမမြောက်ဘူးရှင်ပါဟုတ်တော့လားเนาะရှင်ပါအဲ့လိုဟိရခုပြီးတာဟိရတင်ပြီးတော့ဟိရကိုတခါချက်လိုက်တယ်ဆိုတော့ရှင်ပါဒါလည်းကံမမြောက်ဘူးရှင်ပါအဲ့ချက်လို့တခါတဲ့ဟိဖြစ်လာတဲ့ဟာကိုစားလိုက်တယ်ဆိုတော့စားရလည်းကံမမြောက်ဘူးရှင်ပါဟုတ်တော့လားเนาะဆိုလိုတာကတော့ကံမြောက်တယ်ဆိုတာလူချင်းလူအပေါ်မှာစိတ်ထားပေါ့เนาะရှင်ပါလူချင်းလူအပေါ်မှာစိတ်ထားတာပဲတခါတဲ့လွန်သွားပြီเนาะไอ้หลอนเนี่ยอะไรเอาไดตัวอเปียวนี่โปยไล่ได้สิทธิ์ชื่อได้สิทธิ์ชื่อได้อปุบูนี่แหละปุบูไล่ได้ถูกต้องใช่มั้ยเมตตาณีทากูแล้วบาชูนี่แหละชูไปแล้วตะแผ่ตูเนี่ยยันตัวเปียวลงบ่เนาะถูกป่ะครับเอาลงไล่ได้โอ้ไอ้ลูกสุดแล้วก็ดากันหยอดดาวไปหมดล่ะหยอดดาวครับเอ้อล่ะรู้บ่ฮู้ลูกสุดแล้วก็อาตาก็งางรบหกูหากูบอกมาเปียเนาะถูกป่ะครับเออกูว่าไม่ถูกดิรู้สึกกูมุฑาโหอนัตตะรู้บอกล่ะจริงมั้ยกูถูกแต่หาก็อัตตะรู้ไปบอกมาบ่เนาะจริงมั้ยแค่งางากูว่างาเว้ฮะบ่จริงมั้ยกูรู้ปุ๊ดๆอ่ะนี่ก็อภิธรรมาลွန်ไล่ตาอภิธรรมะรู้แล้วธรรมะสว่าเตียบ่เนาะเตียอภิสว่าลွန်น่ะเว้ยจริงมั้ยอภิสว่าพระเตียเนี่ยลွန်ทัวร์ล่ะก็ခုနကကိုကိုကြီးကိုတော့မကိုမဟုတ်ဘူးလို့ရတယ်တွေ့တာမဟုတ်လားတွေ့ပါရဲ့ခင်ဗျာအာငါကိုကြီးကအတ္တာအနတ္တာနဲ့တွေ့တာနော်တွေ့ပါရဲ့ခင်ဗျာကိုကိုတော့မပဲကိုကိုမဟုတ်ဘူးလို့ဆိုရင်ကတော့ဘယ်ဟာကိုကိုလဲ
ใช่ไหมกูโก้สระกว่าไม่ใช่หูเนี่ยฮอดูเบี้ยวดาวเบี้ยวจ้าหรือเปล่าล่ะเบี้ยวจ้าอะไรเออพี่จะมาเบี้ยวดาวเนาะแต่จะมาดูมาหูเลยเนี่ยแต่มาที่แกรู้กูโม่เดียหายอ่ะฮอดูละกูโม่เดียหายอ่ะการนิมฮอดละการนิมเดียการนิมเออการโม่เดียหายอ่ะกูโก้ดีไหมใช่ไหมฮอดูละแต่แกรู้กูยิ่งใส่ยิ่งเต่าเดียวอ่ะ กูทำไมใส่ทำไมจุ้ยเลยเนี่ยกูเนี่ยมึงก็ใช้เต่าเดียวใช้ว่าเต่าเดียวเนาะใช่ไหมเพี้ยเต่าไปกูใช้เนื้อรู้อีเลยรู้ปูเลยรู้สารเลยไอ้เราเป็นกูมาขายเอาด้วยโอ้เดียวเนาะใช่ไหมเพี้ยไอ้เนี่ยอยากทำอะไรนี่เดียวเนาะใช่ไหมเพี้ยถ้ากูไปที่อีกอย่างเนาะใช่ไหมเพี้ยไอ้เรื่องกูเศร้าทะเลอะไรกูเองไหมเขาดูละใช่ไหมกูเชื่อทะเลทำไมซาอะไรกูทำไมกูซาอะไรเขาดูละทะเล นั่นทำมาหูเดียหายไปอย่างนั้นเนาะหูเดียอะไรอยู่เว้ยนั่นทำลูกที่ย่าเราหมดละพ่อป่ะนั่นทำลูกชูจ่าเราสุดเลยขยันเนาะถ้าพาลูกด่าเลยสินะพี่ดูมาเป็นยังไงชูด่าเนาะใช่ไหมใช่ไหมชูดูประมาณจะมีเรื่องอะไรลูกเอ้ยกูรู้อะไรกูโก้กูโมหูรู้ไหมพี่จ่าเราหมดละพี่จ่ามาเนี่ยพาพี่ลูกที่ย่าเลยสินะพี่ดูมาลูกโมหูเนี่ยพี่โมเอาไปเนี่ยพี่ดูมาพี่เอาเลยโม เอาเนาะเดี๋ยวมาเพียเอาเลยโม่เอาเนาะเดี๋ยวมาเพียเอาเลยโม่เสียเนาะที่กูกลัวเนาะแต่แกเราโก้กูโม่หูลูกเบี้ยวโม่บ่าวอย่างเนาะเดี๋ยวมาเพียเอ้กูโม่หูลูกสุดเลยนั่นจ้าที่จะมาเสียจะฮอบีเรนเอาไอเดียเวนหายเดียวถ้ามาลูกอะไรเว้ยไอเดียตีบอลลูกสุดเลยก็จะรอไอเดียปวานีกันอยู่ตัวของเราหมดละเดี๋ยวมาเพียจะมาเสียจ้าเราเดี๋ยวเอาเปล่าเลยนะ เดี๋ยวสุราเป็นวายสามีบ่เลยอ่ะเนาะเดี๋ยวพี่เอาไปเลยก็จะฮู้บีไอเดียวเจนี่ก็พี่เรามาเดี๋ยวมาไงเอ็มยาวเนี่ยจ้าเดี๋ยวมาเดี๋ยวถ้าไม่ใช่เจ้าเดี๋ยวโหเลยด่าเดี๋ยวโดนตีไปเดี๋ยวมาเนี่ยโหเนี่ยเอาตีไปเอาเดียวเลยตีแล้วไงเอาเดียวจ้าเนาะเดี๋ยวมาที่เดียวเดียวจ้าเลยเดี๋ยวเดียวเลยเดี๋ยวกูเดียวเดียวบีบีละตัวเดี๋ยวมาไงเอ็มยาว นี่จะได้ขยันมาหน้าบ้านเบี้ยวพูนี่เลยจะอันเดียดีเสียนเอาส่งคนนี้เลยวะเนาะเขาตัวตีตัวเอ้ยเราเบี้ยวเสียนเราเอ้ยทำไมจะเจ้าทำไมจะจ่ายสัตย์เดียวกว่าเนาะไอ้เบี้ยวเจ้ากูแต่ข้าเรียนเบี้ยวอะไรเดี๋ยวสุดน่าเลยตัวเราไม่ฮู้เนาะ แต่พาร์เรย์เว้นน่าเลยตัวปัจจุบันเดียกอะเออเราทุกเมื่อไงเบี้ยวจ้าตัวเอ้ยไงเอาเบี้ยวพูดยี่ลีบันน่าเลยตัวอาบาลูน่าเลยไปโอ้เดียสุราที่เราหามิวกูที่เราหามิวกูเจียเราพาวลาปุ๊บเห็นไหมโอ้เดี๋ยวลูกชิลาเราบอกเนาะที่เราหามิวกูเจียเราพาวลาลูทุราเราดีแล้วนี่ช่วยพี่เราเราไปหามาเจียเนี่ยโตบ่เนี่ย ตัวอะไรมันเจ้าหนูรู้สึกจะเอาเบี้ยวเลยกันเนาะอะไรเบี้ยฮะบันเดียผัวโดนตันนี่กี่ป้าวิสานเนี่ยเต้าหน้าจีเรเวรัวเลยเนาะใช่ไหมที่เราเชื่อพี่อาจีมาเวทีอาจีมาโตเวทีอาจีบอกใช่ไหมคุณพี่ว่าบอกเนาะใช่ไหมที่เราพี่อาเสียเต็มละใช่ไหมที่นู้นเราพี่อาโหเรียวตัวเราตัวผมบ่าวหูรู้สึกเนาะ พี่อาที่มาเวทีอาเจียมยาสีลูกสุดสกับพี่ว่าพี่อาเสียเต็มไรเดาไปหมดเลยเออไอ้ขจารมาน้าเย้าเบี้ยวน้าเย้าลูกเออพี่อาเย่ดีแต่มันจะเจ้าน้าเล่ตัวอะไรขจารมาน้าเย้าลูกน้าเล่ตัวอะไรขจารมาแต่มันจะเจ้าไอ้เดียวเจนี่หูตัวเบี้ยวหรอมาเต็มมา เจนี่อุบิอะไรก็จะไอ้ไอ้ที่มันทุกข์สุดเลยหายอยู่มันจะไปชาติยามาเนาะใช่ไหมไปชาติยามด้วยสุดเลยใช่ไหมเป็นรูปไปชาติยามอะไรสุดเลยที่ทุกข์เลยฮะแต่แกรู้มันรู้โมหูฮาวใช่ไหมเขาเรียกว่าเนาะใช่ไหมเนี่ยโยกะฮะมันรู้โมหูตลอดเนาะใช่ไหมว่าพี่อะไรน่าอะไรรู้สึกมันรู้มาแล้วมันรู้กูว่าลาภชีวิตแม่ไอ้พี่อะไรน่าอะไรมันรู้โมหู เขาหลงมันดูโมโหลพ่อมันดูอันนี้เป็นพิจารณาเปล่าเด็ดเสียวเต้าไรด่าได้ไหมพิจารณาเปล่าตัวเราเขาลาวเปล่าตัวเลยคุณท่านเดออาจารย์
မဟုတ်ဘူးအနတ္တရေးရတာရပြန်ပါမတို့မဟုတ်တာအနတ္တပဲမဟုတ်လားဟုတ်ပါရဲ့ဗျာအဲငါတို့မဟုတ်တာအနတ္တဖြစ်တယ်ဟောကျုလို့ခေါင်းထဲမှာခင်ဗျားတို့ခေါင်းထဲမှာအခါကြီးညော်တွေဝဲနေတယ်ဆိုတာတော့ပြန်ပါဝဲနေတယ်သူခင်ဗျားတို့ကနေပြီးတော့ခေါင်းလျှော်ပြလိုက်ကြတာခေါင်းလျှော်လဲဘောကိုကမောဒီဖြစ်ကမောဒီနဲ့ပေါ့နော်ပြန်ပါခင်ဗျာခုခေတ်ခေါင်းလျှော်ဖြစ်ခေါင်းလျှော်နေလုံးလိုက်အဲ့ဒီအနတ်နေနဲ့အဲ့ဒီကြီးညော်တွေကအဲ့ဒီဆိုပေတဲ့ကြားရတယ်ပြောပြောက်သွားတာပျောက်သွားတာပေါ့တော့ပြန်ပါအဲ့ပျောက်သွားတာခင်ဗျားတို့အဲ့ဒီအနတ်နေရခင်ဗျားတို့အနတ်မဟုတ်လို့ပေါ့တော့ပြန်ပါခင်ဗျာဟုတ်ပါခင်ဗျားတို့မဟုတ်လို့ပေါ့နော်ပြန်ပါခင်ဗျားတို့မဟုတ်တာဖြစ်တဲ့အတွက်ခင်ဗျားတို့မဟုတ်တာကိုခင်ဗျားပြောလိုက်တယ်နော်ပြန်ပါအနတ္တလို့ဟုတ်တော့လားနော်ပြန်ပါခင်ဗျာအဲဒုက္ခတရားဟာအနတ္တတရားတွေပေါ့နော်ပြန်ပါခင်ဗျာဒုက္ခတရားအနတ္တတရားတွေဆိုတော့အဲ့ဒီအနတ္တတရားတွေကိုတို့ပွားကြရမှာပေါ့နော်ပြန်ပါအဲအဲ့လိုမျိုးလို့ဝါကြတဲ့ခါကျတော့အဲ့ဒါတွေဟာအဲအတ္တတရားတွေလို့သိပြီးသားတယ်ဒီအတ္တတရားတွေဟာမြဲမလားမမြဲဘူးလားနေလို့ပြောကြအတ္တတရားဆိုတာမမြဲဘူးလေဟုတ်တယ်ဗျာကိုဘုဒ္ဓဟာဆိုတဲ့နေ့ကျကိုကိုဘောမှာမြဲမရှိနိုင်ဘူးเนาะပြန်ပါဒါကြောင့်မလို့ကိုကိုဘောမှာမြဲမရှိနိုင်တာဖြစ်တဲ့အတွက်သူ့အနိစ္စလို့ပြောတာပြန်ပါဟုတ်တယ်လားเนาะပြန်ပါအဲကျွတ်တို့ရဲ့နှလုံးဒါကျွတ်တို့ပဲပေါ့เนาะပြန်ပါအဲ့ဒါတော့ကျုပ်တို့ကအမြဲရှိတာဗျာနော်ရှိနေပါဘူးမြဲရှိနေတဲ့အခါကျတော့သူ့ကိုနှိမ့်စလို့ပြောရမှာနော်ပြန်ပါကျုပ်တို့ရဲ့အသေးဆိုရင်လည်းပဲကျုပ်တို့ရဲ့ဦးတို့အစာအိမ်တို့ဆိုရင်လည်းပဲနှိမ့်စရင်ခိုင်းလဲနှိမ့်စရည်လို့ပြောရမှာနော်ပြောရမှာကျုပ်တို့ရှိသည်များအထိရှိနေတာဗောနော်ပြန်ပါအဲခုနတော့ကဒီကျုပ်တို့ကဖျားတယ်လို့အဲအနားနဲ့တင်ထွက်တယ်ချွေးတွေပါလိထွက်တယ်လို့ဆိုရဟာရီယာအရာကြီးတွေဟုတ်လားအရာကြီးပါဗျာအရာကြီးတွေဆိုတော့သူကလူမဟုတ်ဘူးလူပေါ်မှာတော့ဖြစ်နေတယ်ဖြစ်နေလူပေါ်မှာဖြစ်နေပြီပါလို့လဲလူမဟုတ်တာဖြစ်တဲ့အတွက်အတ္တမဟုတ်ဘူးလူလူဟုတ်တယ်ဟာတော့အတ္တလို့ပြောရတာဟုတ်လားလူမဟုတ်ဘူးလို့ဆိုရင်အနတ္တပဲဟုတ်လားဟုတ်ပါတယ်ကဲသူအနတ္တတောင်ဖြစ်နေပြီလို့ဆိုရင်ကြသူလူပေါ်မှာအမြဲရှိနေမလားဆိုတော့မရှိရှိဘူးတဲ့အနိစ္စလေသူပြောတော့မလားပြန်ပါဦးအဲ့ဒီအနိစ္စဖြစ်တဲ့အရာအနတ္တဖြစ်တဲ့အရာတွေဟာကဲလူအတွက်တော့ဒီကောင်းတဲ့ဟာတွေလားမကောင်းတဲ့ဟာတွေလားဆိုတခါပြောတဲ့ခါကျတော့ဩမကောင်းတဲ့ဟာတွေပါလို့သူလိုပြောတော့တာမဟုတ်လားဗျဟုတ်ပါတယ်ဗျမကောင်းတဲ့ဟာတွေပါဟောဒုက္ခလို့ပြောတာမှန်ပါဟောဟုတ်တော့လားနော်ဟုတ်ပါတယ်ဟောအကြီးတွေညော်တွေဆိုတာကောင်းတဲ့ဟာတွေလားမကောင်းတဲ့ဟာတွေလားဆိုတာမကောင်းတဲ့ဒီကြီးနဲ့ညော်တွေရှိနေလို့ရှိရင်အဓာရီပေါ့ချင်ပေါ့ပဲအကောင်ပလောင်နေလဲပွားခြင်းပွားနေပဲသားနေလို့ဟာရီလို့ဗျာတော့ဟုတ်ပါဘူးဟောဒါရီဆိုတော့ဒါရီဒုက္ခတွေလို့ပြောတာကတော့ရှင်းပါဗျာဆိုလိုတာကတော့ဒီအနိစ္စဒုက္ခအတ္တကိုဒုက္ခသစ္စာကိုပဲပြောတာရှင်းပါဟုတ်တော့ရှင်းပါဒုက္ခသစ္စာရဲ့အနိစ္စဒုက္ခအတ္တပြောတာကိုဟာလို့ဆိုတော့ဒီအနိစ္စဒုက္ခအတ္တဟာဘာလို့ဖြစ်တာလဲလို့ဆိုရင်သမုဒယကိုတော်မြင်တာပေါ့နော်။ပြန်ပြီးတော့သမုဒယကိုပဲသမုဒယပဲတကယ်လို့ဆိုဒုက္ခကိုမြင်ရင်အဲ့ဒီဒုက္ခဖြစ်တဲ့ဟာကိုဒီသမုဒယကတွေ့ပါမလားဗျာ။တွေ့ပါဘူးဗျာ။မတွေ့တော့ဟောသူပဲပြီပေါ့နော်။အဲအဲ့ဒါကိုသမုဒယပဲတယ်။အဲ့သမုဒယပဲပြီလို့ဆိုပါတော့ကဲလို့ဆိုရင်သူဒုက္ခဖြစ်နေဦးမလားဒုက္ခငြိမ်းပါလားလို့ဆိုတော့ဒုက္ခငြိမ်းပြီလို့ဆိုတော့အဲ့ဒုက္ခကြီးရောကဘာဖြစ်လို့လို့ဖြစ်တော့မင်းကအခုကဒီဒုက္ခသစ္စာကိုအဲဒုက္ခသစ္စာဆိုတာအတ္တဖြစ်တယ်လို့ဆိုတော့မင်းပွားလို့ပေါ့နော်ဟုတ်ပါဘူးဗျာ။ဘယ်ဒုက္ခသစ္စာဟာအဲဒုက္ခသစ္စာဖြစ်တဲ့အရာတွေဟာအဲအတ္တဖြစ်တယ်လို့ဆိုတာမျိုးကိုအတိကိုပွားမပွားဘူးပြန်ပါအတိမလုပ်ဘူးပေါ့ဗျာပွားတယ်ဆိုတာလုပ်တော့ပါပဲအတိမလုပ်ဘူးလို့ဆိုလို့ရှိရင်အဲဒီဒုက္ခသစ္စာကိုအနတ္တလို့သိပါဘူးလားမသိပါဘူးဗျအနတ္တလို့မသိရင်ဒါမပွားလိုက်မပွားလို့ပေါ့နော်ဒါမပွားဘူးလို့ဆိုလို့ချင်တာကသူဘာဖြစ်မှာဆိုဒုက္ခပဲဖြစ်နေမှာမဟုတ်လားဖြစ်နေတာပေါ့လေဟိုအဲ့ဒီအချက်လေးချက်ကိုတခါလေပွားလိုက်တာဗျာနော်ပြန်ပါဗျာပွားနည်းကိုခရားနေရောဟောသွားတာတူတူလေးကဟောတာလေးရတယ်လေးတော့ပြန်ပါဗျာအဲ့တူတူလေးဆိုတာဘယ်လိုလဲလို့ဆိုရင်တော့ဒီအနတ္တဖြစ်တဲ့အရာကိုအဲဣဒဘာဘအဲ့ဒါငါဟာဣဒောဟဘဒမိအဲ့ဒါငါပေါ့ဟောအဲအဲ့လိုမျိုးတွေလောက်တာတွေမဟုတ်လားပြန်ပါဗျာဘလို့ကောင်းဘူးဗျာတော့သူတို့နေတာမမလို့ဆိုရယ်
เอตันมามาสอเอตันดีอย่างอ่ะมามางาหาบ่เนี่ยมาไอ้เหล่าမျိုးงาหาลูกมาปัดแน่ลูกบอกได้คาจะณีตันมามาลูกณเอตันมามาบ่เอตันเอยาดีมามางาแห่ณมามางาหาณไม่หุบูเหรอจะบอกไล่ตันอ๋อเนี่ยมาพี่ไอ้เหล่าสื่อได้คาจะတော့ तू อ่ะไอ้เหล่าชุลูกสอซาลี2จ้องหลอกอย่าတကြောင်တကြောင်တော့ခလေးပဲတင်ပါဗျာတကယ်ဗျာဟောတာတော့အဲ့လိုခလေးတော့ပဲဟုတ်ပါဘူးတော့တော့တင်ပါဗျာဒါပေမဲ့ကျွလို့ကြံခဲ့တာတော့ဇာလေးတကြောင်တကြောင်ပဲကြံခဲ့တယ်နေတမမနေတော့အမသမီးနမေတော့အတ္တာတိဧဝဘေတာသမ္မတ်ပညာယဓဋ္ဌဗံလို့ဟောသူပြောတာကတော့တင်ပါဗျာဓဋ္ဌဗံဆိုတော့ပတ်ရမယ်လို့ပြောတာတင်ပါဟုတ်တော့သမ္မတ်ပညာယဆိုတာသမာနေတဲ့ตมะปัญญาเนี่ยบ่เปียเนาะตมะปัญญาเนี่ยตมะปัญญายะปัญญายะสอปัญญาเนี่ยပြောတော့ပါเนาะฎัฏฐะบันมัดอย่างเลยใช่มั้ยตมะปัญญายะฎัฏฐะบันสอตมะปัญญาเนี่ยมัดเนี่ยสอตมะปัญญาบารู้สอนิฏฐานมัดบาอะนิโตหะมุตมีนะเมโตอัตตะอะโหลรู้เนาะใช่มั้ยครับเอ้ออะนี้โหนิฏฐานมัดบารู้นิโตหะมุตมีนะเมโตอัตตะรู้ครับยะကိုယ်ကိုယ်ကိုအတ္တလို့တော့ပတ်တာမဟုတ်လားဟုတ်ပါရဲ့ဗျာအတ္တလို့လည်းပတ်တယ်နေသလို့လည်းပတ်တယ်အဆရှိရယ်ပေါ့ဗျာအမြင်နေဟုတ်တော့တင်ပါဗျာလောဘတွေလည်းပတ်တယ်လို့ဆိုရယ်ဟောအဲ့ဒါတွေကိုအဲ့လိုမပတ်နဲ့ဘွာတော့ဟောဒီလိုလေးပဲပတ်လို့တကြောင်းနေပြောတာဗျာဟုတ်ဟိတမမနေသောမသမိနာမေသောအတ္တတိဧဝမေတ္တာသာမန်ပညာဓာတ်တ်ဗံဆိုစာတကြောင်းလောက်ပေါ့ဗျာနော်တင်ပါဗျာဒါလေးတကြောင်းတကြောင်းခွဲလောက်ကလေးကားလေးပဲဟောတယ်ဆိုတော့ဘယ်ဟုတ်ပါမလို့တော့ပြန်ပါဗျာအနေဒီပဲဒီကောက်လို့ရအနေဒီပဲဒီကားလေးအများကြီးအကြာကြီးလည်းပြောမှာပေါ့တော့ပြန်ပါဗျာအဲ့ဒါပြီးတဲ့အခါကျမှဒီကုန်းစကားပြောတယ်ကတော့ပြန်ပါဒီကုန်းစကားပြောတယ်ဆိုတော့ဧဝမေတ္တာဟုတ်တော့အဲ့ပါတယ်အဲဒုက္ခသစ္စာကိုပေါ့ဗျာသူကဒီလိုတော့ပြန်ပါဟောရုပ်ကိုအဲยถาภูตธรรมปัญญายะตัตถะปะตัตถะเอ้อปี้ได้คาจารอคาเรยุคโกเอวะตะเกลุไอ้ใดเปลี่ยนตัวไปบ่ตุตตะมาเนี่ยตะยุคสายที่คุณน่ะทุกข์ติสสารဖြစ်တယ်ဟာဘောเนาะတင်ပါဗျာဟောတို့ကျွတ်ပြောတဲ့အပြောဘုဒ္ဓတာနေအပြုဘုဒ္ဓတာနေအနေဘုဒ္ဓတာနေဒါတွေยุคတွေပဲမဟုတ်လားဟုတ်ပါတယ်ဗျာအဲအဲ့ဒါတွေကိုသူကနေပြီးတော့တခါတည်းအဲပြင်သွားပြီဗောညမအဲ့လိုမြင်သွားပြီလို့ဆိုတဲ့ခါကြတော့ဟောဒီယူပါသူမေပြိနေဝိတ္တိရောဖြစ်သွားရောအဲ့ဒီရုပ်ကိုကြီးငွေ့သွားပြီပေါ့ဗျာအဲ့ဒီရုပ်ဆိုတာအဲ့ဒီပျောနီကပြုတ်နီကနေနီကဝုတ်နီကဆင်နီကစားနီကတောက်နီကပေါ့ဗျာအဲ့ဒီရုပ်တွေပဲမဟုတ်လားဟုတ်တယ်ဟုတ်ပါတယ်ဗျာအဲ့ဒါတွေကိုအဲ့လိုမျိုးလို့နေတာဘာဘာနေတော့မသမီးနဲ့ရှူတာတွေများလာတဲ့ခါကြတော့ဟုတ်တာပဲပေါ့အဲ့တိုင်မြင်သွားပြီပေါ့နော်ပြန်ပါအဲ့တိုင်မြင်သွားပြီဆိုတော့သူကဘာဖြစ်လာဆိုဟာဒီလိုဆိုအဲ့ဓာတွေကိုသူမလိုလားတော့ဟုတ်တော့ပြန်ပါနိဗ္ဗိတတိနိဗ္ဗိတဝိရိယတိဆိုတော့အဲ့လိုမျိုးလို့ခါတယ်ကြီးငွေလာပြီလို့ဆိုရင်တော့သူ့ဘုံမှာမတက်စွန်းတော့ဘူးပဲမတက်တော့ဘူးဗျာပြန်ပါဗျာမမက်တော့ဘူးဗျာဆိုတော့မမက်တော့တာပေါ့ဗျာအဲ့သူ့ဘုံမှာမမက်တော့ဘူးဆိုတော့ကဝိဘက်ကိုဖြတ်တာပဲတော့ပြန်ပါအဲနိဗ္ဗိဒဝိရိယတိဝိရာဒဝိဘုဇ္ဇတိဆိုတော့သူကဝိဘက်မရှိတော့ဘူးလို့ပြောတယ်နော်ပြန်ပါလွတ်မြောက်သွားကဲလွတ်မြောက်သွားပြီလို့ပြောတယ်ဟောအဲ့ဒါကိုပဲဘုရားအဖြစ်ဒါအရဟဖြစ်သွားတာလို့သူပြောတာအရာနော်ပြန်ပါဗျာကဲအဲ့လိုဆိုတော့ဘာမှတကယ်ခက်တာမဟုတ်ဘူးနော်သူကဟုတ်နော်ပြန်ပါဗျာခက်တာမဟုတ်ဘူးပဲလို့လည်းပဲမသိတဲ့အခါကျဘယ်လိုမှလုံးလို့မဖြစ်ဘူးညာဟုတ်ပါဗျာဒီလိုနဲ့နဲ့နဲ့ဟောပြတဲ့လူရှိပါဦးလားအဲ့ဒီတရားတွေကလည်းပဲအဲ့ဒီတရားကလည်းပဲတဏိတာဟောမှာပေါ့နော်တင်ပါတဏိတာဟောပြီးမလို့သူကလေးရရင်စာချောင်းလေးတစ်ချောင်းလောက်တစ်ချောင်းလောက်ကလေးလို့ဆိုရခါကျဒါကတော့စာချောင်းလေးတစ်ချောင်းလေးလောက်တစ်ချောင်းလောက်ကတော့နှစ်ပေါင်း400လောက်နှုတ်နဲ့ပဲဆောင်းတာဆိုတဲ့ခါကျတော့အဲ့လောက်ကလေးကြံလို့ပဲဗျာတော့ဟုတ်တာပါဗျာအဲ့လောက်ကလေးကြံတာတော့တော်သေးတယ်လို့တော့ပြောမှာပေါ့နော်ဟုတ်ဟုတ်ပြီလားအခုအဲ့လိုပြုတ်ပြရတော့မဟုတ်ဘူးနောက်ဆုံးဝိ
เออบ่พ่อจี้อยู่ยောက်น่ะบ่เนาะใช่มั้ยเออยောက်ตานี่รอบสุดไปนี่4000แล้วยောက်ล่ะได้คาจังว่าแกรอบสุดไปส่งได้บ่กูเอ้อไอ้ห่าเลวโตสาวเตถ่าอ๋อเฮ้แกเปล่าซะมาบ่แม่นอ๋อไอ้หลุเปล่านี่สาเตถ่าล่ะอะเนาะถ้าลงแล้วนิดน่ะถองเนี่ยเตียเราก็อ๋อที่ซาจังเลยยีไปถ่าได้เนาะยีไปได้ล่ะ ไปรู้ตะเกเซาญาเลยเหรอติล่ะติมาอ๋อบ่รู้ตะเกเซาเนี่ยสร้าเปียวไหนน่ะโดนเลยสร้าก็จ้ะแล้วไอ้สาวมีโหพุ่นนี่ดิเลยเซาเด้อ๋อติมาพม่าพุ่นนี่ดิเลยเซาเด้อยูเรียพุ่นนี่ดิเลยเซาเด้อโลพุ่นนี่ดิเลยเซาเด้อกาทาตะโบพุ่นนี่ดิเลยเซาเด้อโหที่ได้เนี่ยสาผิดเลยเซาอ๋อติมาติมาไอ้เหี่ยวเซาเนี่ยสร้าเจ็ดทาล่ะบ่เนี่ยเจ็ดทาแกไอ้สาวนี่เซาเด้อสร้าเปียวไปรู้ติล่ะ ยังกูมาติงไหลน่ะติงไปบ่นะ68ติงไหลน่ะติมาติมาแกโลพุ่นนี่แลลาโหดอติมาแล้วเวกัมโบเดียพุ่นนี่แลลาไทพุ่นนี่แลลาปะมาพุ่นนี่แลลาตีรีลังกาเป็นปีโหพุ่นนี่แลลากาบาบ่เนาะติมาเอ้พุ่นนี่กาบาดีนิสาริโหตะคาแลปะมาลูนี่ยี้ทาติมาเปียโหดีโหพุ่นนี่ละดีโหอะเขียเนี่ยยี้ทาติมา เขาเรียกอะไรเว้ยไทยอะไรไทยอะไรไทยอะไรเนี่ยล้อเลยล้อแข่งอะไรกัมพูชาอะไรกัมพูชาแข่งเนี่ยยีทาเขาดูแล้วเนาะเอ๊ยยีทาพัดเลยทาเพราะเราดีชีราได้ยีทาเขาดูแล้วเนาะเอ๊ยยูโรปมาเบียชีรากาโอ้เจ้าสาดิชีเนี่ยเขาเรียกว่าอะไรเอ๊ยเจ้าสาดิเว้ยหาได้ไหมยีทาเอ๊ยอะไรพัดเลยเนี่ย เอาเลยเนาะใช่มั้ยตูโรเล่มาผัดตาเลยเว้ยอายีတော့บ่ฮู้บ่เนาะใช่มั้ยเออซาเล่อ่ะเออเล่นก็เสียจ้องผิดมะล่ะตะเมียนตาเราผิดมะล่ะผัดตาบ่อย่าเนาะใช่มั้ยเดี๋ยวผัดไล่ได้สิปาลีผัดตาฮู้บ่ยาใช่มั้ยตีฮู้ก็แลปาลีอีเว้ยตัวเราฉอดตาอ๋อเออโหลเว้ยที่กัมพูชาก็แลปาลีเว้ยล้อก็แลเปียนปาลีเว้ยปาลีเว้ยแท้ก็แลปาลีเว้ยใช่มั้ย ปาลีเว้ยตรุษเนี่ยสาอุดิเนี่ยปาลีตรุษเนี่ยคาเรอะมะตาไปบะไบดิเนี่ยปาลีเปรเนี่ยปาลีบ่เนี่ยใช่มั้ยกูเปียงเลยบ่กู้เนี่ยอ๋อไอ้ปาลีก็รออดุรู้เว้ยอดุรู้เว้ยโอ้เดี๋ยวผัดไล่เลยสิเดี๋ยวพ่อเนี่ยหาตุเนี่ยเนี่ยไม่ดูรู้เลยไม่ดูรู้ถ้าเปียงใช่มั้ยบ่เออแท้ๆพ่อเนี่ยไม่ดูแล้วไม่ดูรู้เปียงใช่มั้ยเออล้อรู้กัมพูชาก็ไม่ดูแล้วไม่ดูรู้เปียง ตู่เลยสวยเนาะอดุเว้ยหลุเปียวบ่เนาะใช่มั้ยเนี่ยตะเมญนาหลอกมามาเปียวสวยเนาะเอ่อตะโตลีสาลีนี่ก็เลยบ่เนาะใช่มั้ยเนี่ยอธิเวยไม่เปียวอ๋ออดุรู้เว้ยอธิเวยอ่ะไม่เปียวเว้ยเนี่ยเนเนลีอธิเวยลีกวยตาเลยก็เลยเนาะชื่อเว้ยอธิเวยก็บ่กวยกูสาลงก็กวยกันบ่เนาะใช่มั้ยเนี่ยไอ้หลอกกะลีเว้ยชื่อเว้ย เอ้าโหจุดุติงไหนน่ะย้ายถ่าได้สาอุดิจ่าได้ขะจ่อตีหัวก็ด่าลิโอไปโหลลิปาได้กัมพูชาก็ด่าลิโอไปโหลลิปาได้กัมพูชาก็ด่าลิโอไปโหลเปียวถ่าดาอะเมญนายะออกฉิมาสาเมญนายะออกฉิมาดีสาเมญยีถ่าดาเอ้มาเจ็บเลยยีถ่าดาเอ้เอลุเอมาเจ็บตะชู่เมญนามาเจ็บดอกบ่ชื่ออดุรู้เว้ยใช่มั้ยตะชู่เมญนามาတော့ด่าเลียก็ ดิโลปุจจารังนี้เนี่ยยีถ่าเลยลูกสาวเมียวลูกด้วยไอ้หลอนี่บ้าอะไรน่ะท้องจ่อนี่ล่ะท้องจ่อบ่เนี่ยท้องจ่อท่าได้ดีสาเนี่ยอดุผิดนะท่าได้ดีสาเนี่ยก้วยนี่ท่าเนี่ยไหนกันนี่ตัวงาไหนกันอย่าเนาะใช่มั้ยเนี่ยแต่พี่ว่าภาษาสกาลนี่แหละไม่ดูยากอูยาเนาะใช่มั้ยเนี่ยไม่ดูยากเลยดีปาลีสกาลใดยีถ่าได้สาแล้วดีได้ดีได้เลยไอ้หลอผิดตาโอ้ตุยอ่ะอ๋อลูกสาเปียก็เปียงกูก็เปียงกูหาลูก เออเนี่ยล่ะบ่เนี่ยเนาะสกาสวยตาปาปิอิงผิดตาบ่เนาะอิงผิดเฮาเด้เฮาเด้ยายีได้สาเออตะเกเรอไอ้สาเปโหกษัตริย์เนี่ยฉอดท่าได้อ่ะเนี่ยเนี่ยยาอีดอกจ่าดาลูกเสื้อเนี่ยเนี่ยยาสู่ลูอ่ะแล้วบ่ล้อๆเปียอย่าไปเถอะเด้อติมาเปียอย่าอเส้นเส้นอ่ะเลยเด้อติมาเฮ้ไอ้มาเนี่ยอายีเปียงเลยมั้ยอืมมาขะยารู้อโพฤาพวาฤาเนี่ยชีสกาฤาโหแกเรอเมฤาอเมฤาจ้าแก่เลยล่ะ
ပါဗျာ။ခင်ဗျားတို့အမေတွေဖေတွေကြားတဲ့ရှင်းစကားတွေကိုခင်ဗျားတို့ကြားတယ်။ကြားပါတယ်။ခင်ဗျားတို့ရတဲ့ရှင်းစကားတွေကိုခင်ဗျားတို့ရဲ့သားတွေတွေ့ရတယ်။မိကြီးတွေလည်းပြောတယ်ပေါ့။မိကြီးတွေလည်းပြောလိုက်တယ်။ခင်ဗျား။အဲ့တော့အဲ့မိကြီးတွေကြားတဲ့အကြောင်းအရာဟုတ်တော့လားနော်။ခင်ဗျား။အဖေတွေအမေတွေပြောခဲ့တဲ့အကြောင်းအရာအကြောင်းအရာတော့တိတ်ခွာပါဘူး။စကားလုံးကတော့ကိုယ်စကားနဲ့ကိုပြောမှာပေါ့လား။ဟုတ်ပါတယ်ခင်ဗျား။ဟုတ်အဲ့လိုဆိုတဲ့အခါကျတော့ဘုရားရဲ့စကားလုံးနေပြောင်းလဲနေရတော့ဖြစ်ကုန်ပါဗျာဖြစ်တော့ဗျာဟုတ်နော်ပြန်ပါဘုရားရဲ့စကားလုံးပြောင်းလဲနေဖြစ်ပြီဆိုရင်အဲ့ဒီစကားလုံးနေကိုဘုရားကောက်အောင်ပါမို့လားကောက်အောင်ပါဘုရားကောက်ကြပြီလို့ဆိုတဲ့အခါကျတော့ဘုရားပြောခဲ့တဲ့စကားလုံးအတိုင်းတိတိကျကျမဟုတ်တော့ဘူးဆိုတော့အခက်ခဲတော့ကြုံသွားပြီလို့ပြောကြတော့နော်ပြန်ပါဗျာဟုတ်အဲ့ဒါကနေပြီးတော့ကျတော့ဒီနှစ်ညလောက်တွင်တည်းပါဖေဘေးဖြစ်သွားတော့တာဗျာတော့ဟုတ်တယ်ဗျာတရားကိုမတိတော့တဲ့ကာလရောက်ပြီးသွားပြီဆိုတော့တရားပြောက်တော့တာပေါ့ဗျာတော့ပြောက်တော့တာပေါ့လေဟဲ့ဒီဘက်ခေစားပြီးခေကိုရောက်လာတဲ့အခါကျတော့ဟာညို့တော့လည်းပဲတခါခေကလူတယောက်ဖြစ်လာပြီဆိုတော့ခေတစ်ထဲကလူတယောက်ပေါ့ဗျာတော့တင်ပါဗျာအဲကျုပ်ကလည်းခေတစ်ထဲကလူတယောက်ဖြစ်တယ်လို့ဆိုတော့ဘယ်နှစ်ယောက်ပြောတာတော့ဆိုတော့ကျုပ်လည်းစားတင်တယ်ဗျာငယ်တော့တင်ပါဗျာစားတင်ပြီးတော့အကြီးတန်းကြလိုက်တယ်ဒီမှာအကြီးတန်းကြားလိုက်တော့ဒါကြီးတော့ပြန်တင်မတီချင်မဟုတ်ကွာလို့ဒါဖြစ်တာဘာခက်တာဘာလို့လဲလို့စိတ်ဖြစ်တာပေါ့ဗျာဒီမှာဗျာအဲ့တော့ဒီစာရီပြန်မတင်ချင်ဘူးဆိုရင်အချိန်တည်းအားနေရောဒီမှာအချိန်တည်းအားနေတော့အင်္ဂလိပ်စာတင်မယ်ကွာလို့ဒီမှာအင်္ဂလိပ်စာတင်ပေးမယ်ကြော်ညာကိုတွေ့တာနဲ့အင်္ဂလိပ်စာတင်မယ်ဆိုပြီးတော့ပေါ့ဗျာဒီမှာသူကလည်းတင်ပေးမယ်လို့ကြော်ညာတဲ့သူကဒီတစ်နှစ်အတွင်းထဲမှာပဲဗဇင်းဖတ်နေရမယ်ပြန်နေဖတ်နေရမယ်တိစ္ဆာဖတ်နေရမယ်ဒါလူပြောတာဗျာပြန်ပါဟုတ်ပြီကွာလို့ဒီတနည်းကအားနေတာပဲလို့အဲအင်္ဂလိပ်စာတင်မယ်ဆိုတော့အင်္ဂလိပ်စာတင်အင်္ဂလိပ်စာတင်အင်္ဂလိပ်စာကတော့ဒါတကယ်တော့တတ်တဲ့အဆင့်အထိမရောက်ဘူးဗျာပြန်ပါဗျာပြောပြမယ်အဲ့ဒီကကြားတဲ့ဘူးတုတာတွေကအများကြီးကြားလာပြန်ပါခါရဲဟိုကျောင်းအုပ်ကြီးတွေလို့ဟုတ်တယ်သူကတခါလေကတိကကြီးတို့ကိုပြန်ညွှန်လို့ပြန်ပါဗျာအဲ့ဒီရဲ့ဒီအပြင်အကြောင်းအရာတွေပေါ့ဗျာပြန်ပါအပြင်အကြောင်းအရာတွေကြားရတဲ့ခါကျဟောကျွတ်တို့အတိရာပြောင်းကုန်ပြန်ပါအဲအပြင်ဆော်ဝဲတော့အုံတော့ပြောင်းသွားတော့ပေါ့ဗျာဟုတ်တယ်အဲ့ဒီအတိရာအပြင်အကြောင်းအရာတွေကိုကိုယ်ကငါကဘာမှမသိရနေပြီးတော့ကိုယ်ကတော့တော်တော်သိလာတယ်ပြန်ပါဗျာအဲ့လိုအတိတွေပြောင်းသွားရတယ်ပြီးတော့ကြောင်းကြောင်းကျိုးကျိုးတွေလိုက်လာတယ်ပြန်ပါအဲ့လိုလိုက်လာရနေပြီးတော့ပါကျုပ်ကလည်းပဲအဲအဲ့ဒါတော့တနှစ်လောက်ပါပဲအင်္ဂလိပ်စာလည်းတနှစ်တော့ပြည့်ပါအောင်ဟုတ်ပါဗျာနောက်အဲ့ဒါပြီးသွားတော့တခါလဲဒါ၅နှစ်အဲ၅နှစ်မြောက်၅ဝမြောက်ရောက်သွားတယ်ကျုပ်တော့တောထွက်တာဟုတ်ဗျာမှန်ပါဗျာတောထွက်တဲ့အခါကျတော့ကိုကအဲစာတတ်တာရဲ့ခေကိုနည်းနည်းမိရာရဲ့ပေါ့ဗျာမှန်ပါအခင်မိရဲ့ဆိုတော့ကြောင်းကြောင်းကျိုးကျိုးတွေးတာကိုခင်မိပြီးတော့တွေးတယ်လို့ပြောရမှာပေါ့နော်ဟုတ်ပါပါဗျာကြောင်းကြောင်းကျိုးကျိုးမပါဘဲနဲ့တွေးတာခင်မဟုတ်ဘူးနော်ပြန်ပါခင်ကတော့ကြောင်းကြောင်းကျိုးကျိုးနဲ့ကိုတွေးပါတော့တွေးကြမှာပါဟုတ်တယ်ဟုတ်ပါအဲအဲ့လိုမျိုးလိုဖြစ်တဲ့အခါကျတော့ကြောင်းကြောင်းကျိုးကျိုးမပါဘဲနဲ့လည်းမတွေးချင်ဘူးစာပေလည်းဒါဟုတ်တယ်ဖြစ်တယ်လို့ဆိုတာခုနတော့ကဖြစ်တဲ့အတိုင်းဖျားကြီးသွားတာတွေဘာတွေကိုကြောက်ရောက်ပါတော့ဗျာပြန်ပါဒီအတိအလည်းပဲဟုတ်တည်သွားတာဗျာတော့မှန်ပါဗျာအဲ့တော့ဆိုလိုတာကတော့ပြည့်တကယ်ဖုရားရဲ့အဲ့ဒီပြောချက်ကိုခင်ဗျားတို့ရတယ်ဆိုတော့တကယ်ကိုဖုရားတို့လည်းပဲဒါအကြောင်းတင်လို့ရတာလို့ပြောပါပါဗျာတော့မှန်ပါဗျာလို့ဘို့ရယ်ခင်ဗျားတို့လည်းဘလောက်တတ်တဲ့လူဖြစ်နေတယ်ရုပ်လို့လည်းမတွေ့လည်းမရဘူးဗျာတော့မှန်ပါဗျာရစရာကြီးကဘလောက်ကြီးမို့လို့ခက်ခဲရင်းကြီးမို့လို့မဟုတ်ဘူးမှန်ပါပြောသူမရှိလို့မရတာတော့မှန်ပါဗျာအဲဘလောက်လွယ်ကူတယ်လဲလို့ဆိုရင်ဒုက္ခဖြစ်တာနဲ့ဒုက္ခငြိမ်းတာပဲဗျာနော်မှန်ပါဗျာဒီဒုက္ခဖြစ်တာကတို့ဟာဝိသံတရားကြီးလဲနေလို့ငြိမ်းတာလို့ဆိုတာသိလို့ဆိုတာဝိသံတရားလဲတာလဲသိတယ်ဆိုတော့ဗျာနော်မှန်ပါဗျာသူတို့ဒီဝိသံတရားတို့ဖြတ်မှာမဟုတ်ဟာပေါ့နော်မှန်ပါဗျာတို့ဖြတ်လိုက်ရင်လည်းပဲဝိသံတရားဖြတ်တယ်ဆိုတာဒီအလုတ်ကိုလှုပ်ပြီးတကလားဒီအလုတ်ကနေထွက်လာတယ်ဒီအမြင်ဖြစ်ရယ်ဒါဝိသံတရားပဲပေါ့လားဟုတ်ပါရဲ့ခင်ဗျာအဲအဲဝိသံတရားဖြစ်တဲ့အလုပ်ကိုငါဖြတ်တယ်ကွာဆိုပြီးတော့တခါတီလာတယ်ဖြတ်လိုက်ပြန်ပါတီလာတယ်ဖြတ်ပြီးတော့တခါတဲ့တမာတိနဲ့ဖြတ်လိုက်ဟုတ်တော့လားနော်ပြန်ပါဗျာအဲတမာတိနဲ့ဖြတ်ရတယ်ပြီးတော့ပ
पीना ने वा फ्या भी लो से ना जा रहा तीला तमारी पीना ऐ दो गुलों ने दिखा रहे फ्या भी लो से ना ती वो तंदे आले प्या डाल हो ना प्या डाल हो गया ऐ वो तंदे आ प्या डाल फिर भी लो से ना तो कहाँ ले फिर लो मिया रहा हो गया मिया रहा हो गया ताली लो लो ली मोला मेरा भी ना ताली लो लो ब्योरू मिशी ना जो लोग यहाँ था मैं पहन के लो ऐ जाऊँ यार मैं ब्योरू लो से तो कहाँ नहीं नहीं साले दुआ में दियो हो ना क्या माफिया ऐ क्रिया नहीं लो ऐ फिर माँ वो कौन के बोली तो तो नहीं आ पा पेरो वाले मोरा हु पेरो वाले बना रहा हूँ ना ओपा कैसे मन मोरा हु तो दूसरी बार नहीं बैठा लो ला นี่ถ้าหลุดนี่วินเนาะตะนี่กุ่นดาเว้ยบ่ล่ะกุ่นมาเลยเปียไอ้ตะนี่เนี่ยขาดุ้งเลยจาตั๋วไปสวยตะลาผิดตองล่ะตะลาผิดตองบ่เปียไอ้ตะลาเนี่ยตะคาเรเส้นเจี๋ยผิดตั๋วไปสวยตะนี่ผิดตองบ่ล่ะเต็มมาเปียไอ้หลุดสวยตัวตะนี่สวยตะนี่ยี้ตั๋วบ่ล่ะยี้ดาบ่เปียโอ้ล่ะเว้ยเนาะตะนี่บ่ล่ะบ่เปียไอ้ตะนี่ก็นี่พี่แล้วนอกกูตะคาเนี่ยบ่เตียผิดตั๋วไปหลุดสวยเนี่ยเตียโอ้ดามาบ่ล่ะโอ้ด
ခါလေနှစ်တရာနှစ်ပေါ့နော်ဒီမှာတဲ့ဒီလိုကအတူတူပဲလာရနော်ဘယ်တူလို့မလဲတူလို့လည်းမရနိုင်အောင်နော်ဘုရားပြမလို့လိုလည်းကူလေးနဲ့တို့ကလည်းတခါလေမလေးအိုတော့ဘူးဘယ်တော့မှမအိုတော့ဘူးဒီမှာဘယ်လိုပြောတာမဟုတ်လားဗျာဒီမှာခင်ဗျာကဲဘယ်လိုရမှာတော့နားရအောင်လို့ဗျာသူတို့ဘယ်လိုဖြစ်နေရမှာတော့တရားကိုစွန့်မြဲအောင်လို့ပေါ့ဗျာသူတို့ကဟုတ်တယ်သူတို့ကကြိုက်ပြီးကလာအဲ့ဒီအကြိုက်တယ်လိုက်သွားအောင်လို့သူတို့ကနေပြီးတော့တိတ်ပိုက်တာလေသူတို့ကတော့ဘူးမနာဘူးဆိုတော့လေဟုတ်တယ်ဟုတ်တယ်သူတို့ရှိကိုရောက်သိချင်လို့ဟုတ်တယ်ဟုတ်တယ်ပြောတာဆွဲတာပေါ့ဘယ်တော့ခက်တယ်လဲသူတို့ဟာခက်တာပေါ့ဗျာဘယ်လိုမှတိလို့မရတဲ့အတိပဲဗျာတော့ဟုတ်ပါဘူးဗျာเออไอ้เราแค่ตาเดียวจุตุพญาเตียอ่ะไม่เหมาะป่าวเนาะจุตุกูก็บาพญาเราลาราโหผิดตาเลยโหจุตุอ่ะนี่ตีตาမျိုးรู้ล่อราไม่พอล่ะเออดีพญาเราลาราเลยสินะอ๋อเบ็ดนี่ป่าวนี่เว้ยนี่ป่าวนี่ปุ้ยนี่ป่าวนี่ซะดาเนี่ยเราเนี่ยกระโดดไม่ออกกูอ่ะดูกูว่ากูมายောက်ละไอ้ห่านี่เออดาเนี่ยโหตะคายปลอกตัวบาเนี่ยเน่ท่องอ่ะบ่รู้ห่มเหรอเบยยั่วเนี่ยไต่พี่รอตะคายเน่ท่องอ่ะบ่รู้นะใช่มั้ยသာဆိုလည်းပြောက်ကုန်ကြတာပဲမဟုတ်လားပြောက်တာပါပဲခင်ဗျာရုပ်တို့ဖျားရဲ့တရားဒါပဲဗျာတော့ပြန်ပါဗျာအဲ့လိုပြောက်တာပဲဒါပေမဲ့ဒီလိုပြောက်တဲ့ဟာကိုပြောသူမရှိဘူးလို့ပြသူမရှိဘူးဆိုရင်သူသိပါတော့သူမှမသိဘူးခင်ဗျာသိဘူးတော့ဟိုပွေးပေါက်တာကိုပဲကဘာတဲ့အရွယ်ကျင်းမို့ရကျင်းမို့ရမဟုတ်ဘူးလေဒီဘောမဲ့တယ်ဒီဘောမဲ့တယ်ဒီဘောမဲ့တယ်ရွက်နေဘုရားလည်းလို့ရှိရင်ပွေးပေါက်တာပျောက်သွားတာပေါ့ပျောက်တာခင်ဗျာဒက်ဒီပါကြီးလည်းပျောက်တာပဲပျောက်တာပဲလေဒါတကယ်လို့ကပြောသူမရှိရင်မသူသိပါဘူးမသိဘူးဒီမှမသိဘူးပြောသူရှိမှဒါသိမှာပဲပေါ့နော်ဟုတ်ပါတယ်အဲဒီရွက်တွေနဲ့ကိုနဲ့ကလည်းပေါင်းပေါင်းတင်းတင်းနေတာလည်းမဟုတ်တာမဟုတ်လားဒီမှာခင်ဗျာအဲအဲ့လိုဖြစ်တာပေါ့လားအဲ့တော့ဆိုလိုတာကတော့အပြသူရှိမှတိပြီးသူရှိမှနောက်သူကတိလို့ရတာနော်ဟုတ်ပါတယ်တိပြီးသူရှိရင်တိလို့မရဘူးလို့ဆိုတဲ့အခါကျတော့တိလို့မရရင်ဒုက္ခကိုတိလို့မရဘူးလို့ဆိုလို့ရှိရင်ဘယ်သူကဒုက္ခမငြိမ်းနိုင်ရဘူးညာမငြိမ်းပါဘူးခင်ဗျဟုတ်တော့ဟုတ်ပါတယ်ဒုက္ခကိုခင်ဗျားနေပြီးတော့ဒီလိုဒီလိုဖြစ်တာกว่าလို့ဒုက္ခဖြစ်တာကိုဝတ်လည်ရတယ်သူကပြလိုက်တာမဟုတ်လားပြပြတာဗျာအဲဒုက္ခသူကလူဖြစ်တာမဟုတ်ဘူးဗျာဟောဒီဝတ်လည်ရလို့လွန်လိုက်လို့မဟုတ်လို့ဝတ်လည်တာပေါ့နော်ဟိုလူဝတ်လည်လို့မဟုတ်လို့ဒုက္ခဖြစ်တာလို့ဆိုတာပြပြီလို့ဆိုတဲ့အခါကျတော့ကဲตัวตะแกกูทีๆเล้นๆปะออกเนาะဟုတ်ပါတယ်ခင်ဗျာเออทุกข์ငြိမ်းနေဆိုတာလေဒီဝတ်လဲတာကြီးဘယ်လောက်ငြိမ်းဘူးလို့ဆိုကြည့်ဟောလို့ငြိမ်းရပါလို့ဆိုပြီးတော့ဒါမှဒိဋ္ဌိဒါမှသင်္ကပ္ပနဲ့သူပြောတော့တာမဟုတ်လားရှင်းပါခင်ဗျာအဲ့ဒါကိုလဲအောင်ကိုမပြောနိုင်ကြဘူးတူမှမပြောနိုင်ဘူးခင်ဗျာအဲ့လိုဖြစ်တဲ့ခါကျတော့จุตัวดาวကိုတိသွားပြီလို့ဆိုတယ်ခင်ဗျာဒီခုနှစ်ခုရဆက်ဆက်ပြီးသွားလားဟောဒီလိုမျိုးလို့ပါတယ်ဟာကိုဒီလိုမျိုးလို့ပန်တာတဲ့ကဲတခါတည်းကျင့်လိုက်ရတာလို့တော့ဟုတ်ပါဗျာအဲ့တော့ဘယ်သူမှမကျင့်တာဘူးကကျင့်ပြီဆိုရင်တခါတည်းပတိစိတ်နေတာတို့လို့ဟုတ်ပါဗျာတခါတည်းတရားထိုင်တာတို့အဲတရားကြီးထိုင်တာတို့လို့ဟုတ်ပါလုံနေကြတော့တာဇင်းညာ၆တာတို့လို့လုံနေတော့တာလေဟုတ်တယ်ဘာမှမတည်ဝဲနဲ့တခါတည်းကိုလုံထားကြိုက်ထားတဲ့ဟာတွေသူပြဟိုပေးကန်နေရတာတွေတို့ဟုတ်တယ်လားနော်လို့ရတော့တာမဟုတ်လားဒါနဲ့ตายာနေကြတာလေအကုန်လုံးအဲ့ဒါตายာပြီးနေတဲ့ခါကျတော့သူတို့အဲ့အရာတွေကိုတကယ်ကိုသူတို့အပားတွေကိုသူတို့ကပြိုက်ဖက်ထားတာမဟုတ်လားဟုတ်ပါရဲ့ဗျာဖက်ထားကြတာ
အတလို့ဖြစ်သွားတာပေါ့နော်ဆက်သွားတာပေါ့ဗျာဟုတ်တယ်အဲ့လိုဆိုတော့ကျွတ်တို့ဟောဒီဖရာတရားကိုတကယ်ကိုခင်ဗျားတို့ရနေအောင်လဲပွားကြဗျာနော်ပြန်ပါဗျာပွားတတ်ဘူးလို့ဆိုလို့ရှိရင်ပွားတတ်တဲ့ဟာလေးဖြစ်အောင်ပြီးအောင်မေးဟုတ်တော့ပါ7နာရီနဲ့48မိနစ်ရှိပါတယ်7နာရီ48မိနစ်ရှိပြီလေပြန်ပြီးတော့ကြာချေရဲရှင်းသွားပြီနော်ကျတော့ဒါလည်းဥသွားတော့တော်တော်ပါဗျာနော်ကဲကောင်းတော့ပါဟုတ်ပြီသာဓုသာဓုသာဓု